ပါတော်တက္ကရီ2539ခုနှစ်ဂောကတက္ကရီ1358ခုနှစ်မေဥတုတကုလာွယ်နေ့နိသံတရနေ့နေ့လယ်တွင်အရင်မင်္ဂလာတော်မျိုးနယ်ကျွေးမြတ်တော်ရဓမ္မယုံ၌ဟောကြားအပ်သောကောရကနိကေဓမ္မပရပါဠိအထခရာ၌လာသောဒေါသချိန်ကဘုံကောင်းရတရားတော်တဲ့ဘောရင်တို့ပရိသတ်တွေမှာဒီရာဂဒေါသမောဟလို့ခေါ်တဲ့အကုသိုလ်တရားရဲ့ပင်မကြီး၃ခုမှာဒီဒေါသတရားဟာတော်တော်ကြောက်စရာကောင်းဒီဒေါသကိုအပြီးအပြတ်မပယ်တတ်နိုင်လို့ဒေါသကိုထိန်းလိုက်တာနဲ့တောင်မှဘုံကောင်းဘုံမြတ်ရသည်ဆိုတဲ့အကြောင်းနဲ့ပတ်သက်လို့ဟောကြားနာကြရအောင်ဒီတရားကိုမဟောမီမနာမီဒီတရားကိုဟောကြားတော်မူခဲ့တဲ့ဘုန်းတော်၆ပါးသခင်တရားမင်းပင်ဘုရားရှင်ကိုရမြတ်ကြီးကိုပါရမီ၁၀ပါးအပြား30တို့ကိုဖြည့်ကျင်တော်မူခဲ့တဲ့ပါရမီဖြည့်ဘုရားရှိခိုးဖြင့်ရှိခိုးကြည်ညိုကြရအောင်သရသဘောနေကေသူဘွေသူတိန်သပါရမီနမာမီသီရသာနေသံဘုရိတော်အဂတော်ဝရံသရသဘောနေကေသူဘွေသူတိန်သပါရမီဓမ္မမာတိရသာနေသံပုရိတဝအဂတောဝရံယောနရသဘောဇာတိအနာဝိဒယောသုံးပြားထိန်လင်းခေတွင်ဝယ်နေမင်းရာထောင်ချီဝါယောင်တို့ထိန်ပြောင်းရှင်းသန်းရှုမခအောင်တောင်လျံတွန်းမှာဂုံပေါင်းခသည့်နရဥကအပြင်ဖျားရှင်ကိုရောမြတ်ကြီးသည်အနေကေသူသိမ့်သံကလေးကိန်းကံဘွေအောင်တွေ့မကများပြားလှဂုံသောဘဝေသူနှိမ့်တုံမြင့်တုံယဟဘုံသို့ကြက်ကြုံသမျှဘုံမဝတို့၌တိန်သာပါရမီဒါနစာမြန်လာပေါ်၏30အညီပါရမီတော်တို့ကိုဘွေတော်ပြည့်အမတနာရှိကမှလည်းရှင်လာကြည့်ပြီဖြစ်ကျင်တော်မူခဲ့ပြီဘွေတော်သားမည်သူသွေးစုပင်လည်းရည်ပင်ခြင်းနှင့်မိုးခြင်းမျက်လုံးပမာရှုံအောင်အဆုံးမကြီးကနန်းရှိများဖြစ်ကျင်တော်မူခဲ့ပြီအာဂတောသာတုပမာများသူငါတို့ကြောင့်လက်မှားရပြီးနိဗ္ဗာန်ကြီးကိုမမိဘဲပါဆင်းရဲစွာမြင်ကြရတော်မူခဲ့ပါပေ၏ဝရံပါရမီကျွတ်တာကိနောဟုလိုဝေထင်ရှားအမျိုးအားဖြင့်မပြားနေစမြင့်မြတ်တော်မူပါဘေထသောဝါဝရံလူနတ်ပြမတတ္တဝါတို့လွန်စွာလေးမြတ်တောင့်တအပါဘေထသောတဏ္ဍရသဘာနှုတ်တူမယသုံးလူပါအောင်တို့နရဥက္ကထိုဘုရားရှင်ကိုရောမြတ်ကြီးကိုအဟံပဋိစ္စညုသံသာဟုမှမလွတ်နိုင်ပေတွဲဖြင့်တလဲလဲခဏိယသောဘုရားတပည့်တော်သည်နေစမင်းနေစကံဆိုင်မင်းငါပဲအာယုန်ဆိုး၏အမြင့်မပြားသီရသာပတုံးရောင်ဟာနှုတ်ဆောင်ပါသည့်ကိသံတရားအခေါင်းရဏဖြင့်နမာမိမနိုင်ရှင်သာဂုံများစွာကိုစိတ်မှရည်စူးတရာမိ၍ကြည်နုဝန္တာရှိခိုးနှိမ်ပါ၏ရှင်ဗျာမယံပဋိစ္စညုတန်သာဟုမှမလွတ်နိုင်ပေတွဲဖြင့်တလဲလဲခဏိယသောတရားဟောတရားနှဖြစ်ကြတဲ့ဘုရားတပည့်တော်တို့သည်နေသာမိနေသကံဆိုင်မင်္ဂပဲအာယုန်ဆွေးအမြင့်မပြားသီရသာပထုံးရောင်ဟာနှုတ်ဆောင်ပါသည့်ကိသံတရားအတိသူသောအခေါင်းယရနာဖြင့်နမာမမနိုင်ရှင်သာဂုံများစွာကိုစိတ်မှရည်စူးတရာမိ၍ကြည်နုဝန္တာရှိခိုးဥနှိမ်ကြပါကုန်၏အရှင်ဖျာသောတာထိန်ကဘုံကောင်းရာဆိုတဲ့တရားကိုမဟောမီမနာမီတရားပန်ရှင်ဖြစ်တော်မူသောစေနိယသုံးလောကထောထာတပ္ပညုမြတ်စွာဘုရားရှင်ကိုရမြတ်ကြီးကိုပါရမီ၁၀ပါးအပြား30တို့ကိုဖြည့်ကျင့်တော်မူခဲ့တဲ့ပါရမီဖြည့်ဘုရားရှိခိုးဖြင့်အောင်ပြုရှိခိုးကြည်ညိုပြီးတော့ဒေါသထိန်ကဘုံကောင်းရတရားကိုဟောကြားနာကြားသို့ဆိုတော့ဒီတရားတော်ကိုဘုန်းတော်ဇောပါသခင်တရားမင်းပင်ဘုရားရှင်ကိုရမြတ်ကြီးဘယ်ပြည်ဌာနဘယ်လောကမှာသတင်းသုံးတော်မူသည်ဘယ်ပုဂ္ဂိုလ်အကြောင်းပြုတော်ဟောကြားတော်မူတာလဲသာရဘဘုံတော်၆ပါးသခင်တရားမင်းပင်ဘုရားရှင်ကိုယ်တော်မြတ်ကြီးအာလဝီပြီအကလဝဇီဒီမှာသတင်းသုံးတော်မူစဉ်ဟောအာလဝီပြီအကလဝဇီဒီမှာသတင်းသုံးတော်မူစဉ်အခိုက်ဘယ်ပုဂ္ဂိုလ်အကြောင်းပြုတော်ဟောကြားတော်မူတာလဲဆိုတော့အညတရအမျိုးအမည်အနွယ်အဖြစ်မထင်ရှားတဲ့ယဟန်တပါးကိုအကြောင်းပြုတော်ဟောဘယ်လိုအဲ့ဒီတရားကိုမဟောမီပေါ်လေအဲ့ဒီဒေါသထိန်ကဆိုတာနဲ့ပတ်သက်လို့ဒေါသအပြစ်ကိုနည်းနည်းပြောကြစို့ဒီဒေါသကကြောက်စရာကောင်းတော့ဘယ်လိုဒေါသကိုပယ်တဲ့အခါမှာဒေါသရဲ့အပြစ်ကိုကြည့်ပြီးတော့ဒေါသအပြစ်ကိုကြောက်ပြီးတော့မှကိုယ်ဒေါသကိုတဖြည်းဖြည်းနဲ့အားနေအောင်ကျင့်ပြီးတော့ပယ်ယူရမှာ
ဒေါသအပြစ်မသိလို့စီအဲဒီဒေါသကြီးတာကိုပဲဂုံယူပြီးတော့မှဒေါသကြီးတဲ့ကြီးအောင်လုပ်တတ်တယ်။အဲဒါကြောင့်မလို့ဆိုကြည့်ဒေါသရံအိုးဒေါသရံအိုးတွေးမှာဆိုတွေးတို့ဖြစ်တတ်သည်ဒေါသရံအိုးတွေးမှာဆိုတွေးတို့ဖြစ်တတ်သည်ဒေါသရံအိုးသွေးမှာဆိုးသွေးတို့ဖြစ်တတ်သည်ဆိုကြသမအောင်ဒေါသရံအိုးသွေးမှာဆိုးသွေးတို့ဖြစ်တတ်သည်ဒေါသရံအိုးသွေးမှာဆိုးသွေးတို့ဖြစ်တတ်သည်ဒေါသရံအိုးသွေးမှာဆိုးသွေးတို့ဖြစ်တတ်သည်အခုခေတ်မှာသွေးတို့ယောဂသွေးတို့ယောဂဆိုတော့တော်တော်အဖြစ်မများဘူးလားဘာဖြစ်လို့အဖြစ်များလေလို့မေးလို့ရှိရင်တွေးတိုးတဲ့ဆိုတာတွေးဆိုတာပင်ကိုအားဖြင့်တိုးတက်တဲ့သဘောမရှိဘူးနော်တွေးဆိုတာရေလိုသဘောမျိုးပဲအဘောဓာတ်ပဲတွေးသည်ဓာလေးပါးထဲမှာဗာဓာတ်လေဝိညာဉ်တို့ဓာလေးပါးထဲမှာလှုပ်ရှားတတ်တဲ့တိုးတက်တဲ့ဓာတ်ကဝါယောဓာတ်တိုးတွန်းကန်တဲ့ဓာတ်ကဗာဓာတ်လေဝါယောဓာတ်အခုဒီတွေးဆိုတာကဗာဓာတ်လေအဘောဓာတ်သူ့မှာတိုးတက်တဲ့သဘောရှိလားရှိပါဘူးတိုးတက်တဲ့သဘောမရှိဘူးသွေးတက်တဲ့သဘောမရှိဘဲနဲ့အခုလူတွေမှာကယောဂဖြစ်တော့ဘာယောဂလို့ပြောနေကြသွေးတိုးယောဂတဲ့သွေးရတိုးတယ်တဲ့သူ့မှာတိုးတက်တဲ့သဘောမရှိနဲ့ဘယ်လိုလုပ်တိုးလဲမေးရင်ဘယ်ရင်တို့အခုဒီမှာအခါတွင်ပြီးခဲ့တဲ့မနေ့တော့ရေတွေမပက်ကြဘူးလားဘာတွေနဲ့ပက်ကြလဲပိုက်လုံးနဲ့ပက်တယ်နော်အဲ့ပိုက်လုံးတွေကရေတွေလူတွေစီရောက်အောင်ဘာနဲ့တွန်းပို့တာလေနဲ့တွန်းပို့တာဟုတ်ပြီလားရေတွေထွက်သွားတာဘာနဲ့တွန်းပို့တာရေနဲ့လေးနဲ့တွန်းပို့တာအခုလဲသွေးကိုဘယ်သူကတွန်းပို့တာအေးသွေးကိုဒီကလေးနဲ့တွန်းပို့တယ်တိုးပို့တယ်ပေါ့ဟုတ်ပြီလားလေကရှေ့မှာရှိတဲ့လေရဲ့သဘောကရှေ့မှာသူ့ရှိတဲ့ထဲမှာရှိတဲ့အရာဝတ္ထုတွေကိုတိုက်ပစ်တယ်တွန်းပစ်တယ်ကန်ပစ်တယ်မလုပ်ဘူးလားအဲ့ဒါဘယ်သူရဲ့သဘောလဲလေရဲ့သဘောလေဟာဘုရင်တို့သိဗ္ဗဏိနဲ့ကြည်ကျဲတဲ့လေနဲ့ဘုရင်တို့အေးတဲ့အခါမှာလေဟာတိတ်သေးလားပူတဲ့အခါမှာလေဟာတိတ်သေးလားအေးတဲ့အခါမှာလေဟာတိတ်သေးတယ်ပူတဲ့အခါဘာဖြစ်လဲကျဲလေကျဲသွားပြီဆိုဟိုတို့ဒီတို့မတိုးဘူးလားလေရဲ့သဘောကလေးကတိုးတဲ့သဘောတိုက်တဲ့သဘောမရှိဘူးလားအဲ့တော့လေကျဲပြီဆိုလို့ရှိရင်လေတွေကဟိုတို့ဒီတို့တိုးတယ်ပေါ့အဲ့တော့ဒေါသဆိုတာဟာအပူတဲ့ဒေါသဆိုတာဘာလဲဒေါသဆိုတာအပူဆိုတော့ဒေါသကစိတ်ပူတယ်ဆိုတော့အဲ့ဒီမှာစိတ်ကနေပြတော့မှစိတ်ကြောင့်ဖြစ်တဲ့လေမရှိဘူးလားစိတ်တစ္ဆာဝါယောဟုတ်ပြီလားအဲ့တော့စိတ်ကြောင့်ဖြစ်တဲ့လေကိုသူကနေပြတော့မှလေတွေကိုမပူသေးဘူးလားပူသေးတော့အဲ့ဒီလေတွေကနေပြတော့ကျဲပြတော့ဟိုတို့ဒီတို့မတိုးဘူးလားတိုးတော့ဘာလို့တိုးသွားလဲသွေးကိုတိုးသွားရောသွေးတိုးသွားတော့သွေးကတော့သူ့သမီးကိုယ်တက်ကသူ့အကျောထဲမှာသူ့ကျောသွားတဲ့ဘွေပုံမှန်ပဲဒါပေမဲ့လေကဆောင်းတိုးလိုက်တဲ့အချိန်ကကြတော့ဟိုမှာအကျောကကျင်းဒီကသွေးကများသွားတော့သွေးကြောပြတ်တယ်ဆိုတော့သေးတာတွေမရှိဘူးလားရှိပါဘူးအေးအပူများပြီဆိုလို့ရှိရင်ခဏကလေကလည်းသိပ်ပြတော့ကျဲပြတော့ဟိုတို့ဒီတို့တိုးတော့သွေးကိုတိုးသွေးကနေပြတော့မှအကျောတွေတိုးသွားတော့ပုံမှန်ဆိုရင်တော့မပြတ်ဘူးပေါ့ဟုတ်ပြီလားအဲဒါကြောင့်စိတ်ကအများဆုံးကြောက်ခံတယ်စိတ်ဒိသယောဂစိတ်ဒိသယောဂဆိုတာကဘဝိနိပိဒတ်တွေကစိတ်ကြောင့်ဖြစ်တဲ့ယောဂကိုစိတ်ဒိသယောဂလို့ခေါ်တာနော်စိတ်ကြောင့်ဖြစ်တဲ့ယောဂဘာလို့ခေါ်တာလဲစိတ်ဒိသယောဂအဲ့သွေးလိုယောဂလည်းဘာယောဂလဲစိတ်ဒိသပဲမသိကြလို့နော်အဲ့တော့တရားကဘုန်းကြီးတို့ဘလောက်ကျေးဇူးများလဲမေးလို့စီတရားဆိုတာစိတ်အေးအောင်လုပ်တဲ့အလုပ်ဘာလုပ်တဲ့အလုပ်လဲစိတ်အေးအောင်လုပ်တဲ့အလုပ်ဆိုတော့စိတ်အေးသွားပြီဆိုလို့ရှိရင်ကဲခုနပြောတဲ့လေရလည်းမအေးသွားဘူးလားအေးသွားတော့လေရသိသေးတယ်ဆိုတော့မငြိမ်ဘူးလားငြိမ်တော့တိုးမလားမတိုးပါဘူးအဲ့သွေးလိုယောဂမပြတ်ဘူးလားပျောက်တယ်အဲ့ဒါကြောင့်မလို့ပြန်ဆိုဒေါသရံအိုးသွေးမှာဆိုးသွေးတို့ဖြစ်တတ်သည်ဒေါသဖြစ်တယ်ဆိုရရတခါတပါဖြစ်သွေးတွေကဆူပြီးတော့ဘုရင်မလာဘူးလားသွေးဆူတယ်နော်ဘုရင်တို့ပဂရိဆိုပါတော့ကြည့်ပေါ့ဒေါသဖြစ်တဲ့အခါနဲ့ဒေါသမဖြစ်တဲ့အခါသတိထားကြည့်လို့စီဘုရင်တို့အခုသမင်းအိုးတွေကိုမိဘဘမတည်ခင်တုန်းကသမင်းအိုးမှာအငွေ့ထွက်လာမိဘဘတင်လို့တော်တော်ကြာရေဆူလာပြီဆိုအငွေ့မထွက်ဘူးလား
အခုလေဒေါသမဖြစ်တဲ့အချိန်ကလည်းဒေါသဖြစ်တဲ့အချိန်ကဘယ်အချိန်ချွေးထွက်ဘာဖြစ်လို့ဒေါသဖြစ်တဲ့ချွေးထွက်လာအေးစူးလာတယ်ပူလာတယ်လေးတို့ဟုတ်ဘူးလားအေးအဲ့ဒါကြောင့်မလို့ဒေါသဆိုတာအပူတရားအေးတရားလားအပူတရားလားအဲ့တော့ຢာတိဥဒုကလည်းအခုခါတိုင်းနဲ့စားလို့ရှင်ဟိုးရှိရှိနဲ့ခုနဲ့စားရင်ຢာတိဥဒုကလည်းမပူဘူးလားຢာတိဥဒုကလည်းပူတယ်အစားအသောက်တွေကလည်းဘယ်လိုနေလဲပူတယ်အစားအသောက်တွေကလည်းဘုရားနှစ်ပိဿတွေကိုကြည့်ပေါ့ဓာတ်နဲ့လှုပ်ထားတဲ့အစားအစာမှန်သမျှတွေအပူကြီးပဲဟုတ်ပြီလားအခုကဖြောရည်တွေဆိုလို့စီရင်လည်းကမပူဘူးလားဟုတ်လို့စီဖောင်းကလေးဖောင်းကလေးမပေါက်သွားဘူးလားအဲ့ဒါဘာကြောင့်ပေါက်တာလဲအပူပဲဟုတ်ပြီလားပြီးတော့မြေုပ်သီးမပါပဲနဲ့ဘုရားနှစ်ပိဿကစားဘူးလားမြေုပ်သီးကလည်းပါလဲပြီးတော့ဓမင်းစားလို့စီရင်ပူပူစားလားအေးအေးစားလားဒီဓမင်းစားရင်လည်းပူပူစားမြေုပ်သီးကလည်းအပူပါသေးတယ်ဒါကုဏ္ဏကတော့ငါမျိုးအဲ့ဒါတွေစားပြီးတော့ကုဏ္ဏကဟလာစူတဲ့ဆေးတွေလည်းတခါမတော့ဘူးလားအဲ့တော့အဲ့ဒီလိုဖြစ်တဲ့အချိန်ကရာသီဥတုကလည်းပူတယ်အစားအသောက်တွေကလည်းပူတယ်စိတ်တွေကလည်းပူတယ်ဆိုတော့သွေးမတူပဲခံနိုင်ပါမလားဒီလောက်မသေးပဲဒီလောက်ကျန်တာတော်တော်သေးအသက်တော်တော်ပြင်းလို့မဟုတ်ဘူးလားသွေးတို့ရောကအဲ့ဒါပဲဖြစ်တာအဓိကကတော့အစာနဲ့စိတ်ကအဓိကပဲနော်အဲ့ဒါကြောင့်သောတာရအောင်သွေးမှဆိုသွေးတို့ဖြစ်တာဒီဟောဒီတရားအထုတ်လို့ဆိုရင်အဲ့ဒီသွေးရောကပျောက်တာကတော့ဘုရင်တို့အများကြီးကိုတွေ့ရတယ်။ဟိုတာရကလေးတကူစောစောစီးပြောထားမယ်ဆိုလို့ဒီဘုရင်တို့အိုကျုံပြောမှာဘုရင်တို့တရားပြတာခုစု18နှစ်လောက်ရှိပြီပေါ့18နှစ်ပါပဲ။ပထမဆုံးနှစ်အဲ့ဒါမှာတရားထုတ်တော့တရုတ်မှကြီးတရားပါတယ်တရုတ်ခြေသေးမှကြီးအခုစုအသက်90ကျော်ပြီဒီဘွားကြီးကအထောက်တုံးကသူက60ကျော်80ကျော်ရှိသည်90လောက်ပဲရှိသေးတာပေါ့။အဲ့ဒါတရားထုတ်လို့နေပြန်ငါဆိုထွက်တော်မှာဒီနေ့ဆယ်သနာပြည့်တယ်စစ်တာကတော့ခွင်းတော်နေတိုင်းနေတိုင်းစစ်တာပေါ့။အဲဒီဘွားကြီးကိုခွင်းကြီးကအဲ့ဒီနေ့ तू ကသူ့နာမည်ကိုဗမာလူခေါ်မှ तू ကသူ့နာမည်ကတော့တရုတ်လူကဒေါ်ရမားတဲ့။ဒါပေမဲ့ तू ဒေါ်အိခင်ခေါ်မှ तू ကကြိုက်တယ်။ဆယ်ပြည့်တဲ့နေ့ကျတော့ခွင်းကြီးကဒေါ်အိခင်တရားထုတ်တဲ့ပတ်သက်လို့ဒေါ်အိခင်ထူးခြားချက်ကိုပြောစမ်းပေါ့။ခါတိုင်းခါတိုင်းနေတိုင်းနေစစ်တာပေါ့လေ။ तू မပြီးဘူးခွင်းကြီးလည်းတပည့်တော့အိုက်ကြိတ်ချမ်းသာတာပဲတဲ့။ तू စိတ်ချမ်းသာတယ်လို့မပြောနဲ့အိုက်ကြိတ်ချမ်းသာတာပဲတဲ့။လက်ဆက်ကြောင့်သူကထောင်းမလို့တပည့်တော်သွေးတို့ယောဂအနှစ်70ရှိပြီတဲ့အခုပျောက်သွားပြီအနှစ်20သွေးတို့ယောဂအခုပျောက်သွားပြီသူသွေးတို့တော့မှဘလောက်တောင်တိုးလဲမလဲဂုတ်ကျိုးပြီးတော့ရက်ခွန်ကြီးတွေအုတ်ကြအောင်တိုးတယ်အဲ့ဒါအခုတရားဆရာအတုတော့ပျောက်သွားပြီတဲ့အခုတည်းတည်းဘုန်းကြီးတို့သွေးတို့ယောဂမပေါ်လာတော့အတုသမားတွေကဒေါ်ရိတ်ခင်ဘာလို့သွေးတို့ယောဂပျောက်လဲမေးငါတရားထုတ်လို့ပျောက်တယ်ငါတရားထုတ်သူဒါပဲပြောတယ်ဒီမဲ့လည်းမပြောတတ်ဘူးဟုတ်လဲဟုတ်တယ်သူကအဲ့ဒါကြောင့်မလို့တကယ်ကြောက်စရာကောင်းတဲ့သွေးတို့ယောဂဟာဘယ်အနေစဖြစ်တာလဲမင်းစိတ်အဓိကပဲဟုတ်ပြီလားအစားအသောက်ကလည်းပဲအပူတွေအစားအသောက်မျိုးတွေအဲ့ဒီအစားအသောက်ကလည်းမပါဘူးလားရာသီဥတုကလည်းပူအစားအသောက်ကလည်းပူစိတ်ကလည်းပူဆိုတော့တိုးပြီပေါ့အဲ့ဒါကြောင့်အခုဒေါသဆိုလို့ရှိရင်အခုတရားထုတ်တဲ့ချိန်ကကြတော့ရုပ်ရုပ်နဲ့ရှုတယ်နာနာနဲ့ရှုတော့ရှုနေတဲ့ချိန်မှာလောဘဝင်ခွင့်ရသေးလားမရပါဘူးဗျာဒေါသဝင်ခွင့်ရသေးလားမရပါဘူးမောဟဝင်ခွင့်ရသေးလားမရအဲ့ဒီအချိန်မှာနှလုံးစိမ်မှာမအေးချမ်းဘူးလားအေးချမ်းတိုးမလားမတိုးတော့တိုးနေတဲ့အချိန်မှာလည်းပဲဘုန်းကြီးတို့တိုးတဲ့နေရာလေးကိုသတိထားပြီးတော့မှတိုးတယ်ဆိုတာအခုကေဘာတရားလဲမေးရုပ်တရားဘာတရားလဲတိုးတာတကယ်တိုးတာကလေးရတိုးတာနော်အဲ့တော့ဒါကိုပဲရုပ်ရုပ်နဲ့ရှုနေတဲ့တစ်ချက်တိုးရင်ရုပ်တစ်ချက်တိုးရုပ်အိပ်ပျော်ခြင်းနဲ့ပျော်သွားမယ်စီတော့အဲ့ဒါတိုးရင်ရုပ်ရုပ်နဲ့ရှုရင်အိပ်ပျော်ခြင်းနဲ့ပျော်သွားနိုးလို့နိုးပျောက်သွားရောဟုတ်ပြီလားအဲဒီလိုဆက်မှတ်နေရင်လည်းသူကသူတိုးတာကကြားတဲ့ချိန်ကစိတ်ကငြိမ်သွားငြိမ်သွားပြီဆိုတော့သူပဂရိအာဟာရကြောင့်တိုးအောင်တော့ဥဒုကြောင့်တိုးအောင်တော့စိတ်မပါဘူးဆိုလို့ရှိရင်အများကြီးမလျော့သွားဘူးလားလျော့သွားပြီအဲ့ဒီတည်းမှာဒကုံကဥဒုကြောင့်တိုးတာအာဟာရကြောင့်တိုးတဲ့ဥစ္စာကိုစိတ်ပါပြီဆိုတော့ကိုယ်ဆောင်မတိုးဘူးလားတစ်ချက်တည်းကိုပြတ်သွားတတ်တယ်နော်အဲ့ဒါကြောင့်တရားရှုပါတဲ့ကျေးဇူးကအင်မတန်ကြီးပါလေဖြစ်နေလို့ဒီနေသားလုံးနေပြီးတော့အော်သွေးတိုးနေပြီဒါရုပ်ဖောက်ပြန်နေပြီဆိုဒါလေးကိုရုပ်ယုံနဲ့ဒါလေးရှုနေတာရုပ်တရားပဲငါမဟုတ်ဘူးခန္ဓာပဲရုပ်ခန္ဓာပဲငါမဟုတ်ဘူးဆိုဒါလေးကြည့်နေနောက်ပဲဆိုကဲရက်သွားအောင်တော့ကဲကုသိုလ်စိတ်နဲ့မသွားဘူးလားအဲ့လိုမရှုတတ်ဘူးဆိုတော့အမေငါပဲလို့ဖြစ်မှမသိလို့ကြပါအောင်ဆိုရင်ကဲမောဟမဖြစ်သွားဘူးလားဒေါသလည်းမဖြစ်သွားဘူးလားအဲ့ဒီအချိန်မှသိအပေလေးပုံတစ်ပုံပုံမရောက်ဘူးလားအဲ့တော့တရားကျေးဇူးကအမတန်ကြီးတယ်ဘာမှခက်တာမဟုတ်ပဲနဲ့ပဲဆန်တရားမှမကုန်ပဲနဲ့ယောဂရင်လည်းပြောက်နေလည်းမပြောက်ချင်လည်းကုသိုလ်ရတယ်နော်အဲ့ဒီတက်ကမတက်သင့်ဘူးလားတက်သင့်နေပြပြဆိုဒေါသရံအိုဝေမာဆိုဝေမာဆိုဝေတို့ဖြစ်တတ်သည်ဝေတို့ဖြစ်တတ်သည်
နှလုံးသွေးကြောကျင်းမြောင်မောသွေးကြောပိတ်တသည်နှလုံးသွေးကြောကျင်းမြောင်မောသွေးကြောပိတ်တသည်နှလုံးသွေးကြောကျင်းမြောင်မောသွေးကြောပိတ်တသည်ဆိုရသမောင်အခုနှလုံးသွေးကြောကျင်းနေဆိုတဲ့ယောဂတွေလည်းမပေါ်ဘူးလားပေါ်ပါဘူးနှလုံးသွေးကငိုတဲ့ကဒီအကြောကအမေမွေးလာတဲ့ကပုံမှန်ပဲနောက်မှဘာလို့ကျင်းသွားလဲအမေမွေးတဲ့ကနှလုံးသွေးကြောမပါလာဘူးလားအခုနောက်ကျဘာလို့ကျင်းသွားတာအခုကြည့်လေဒေါသကြီးလို့ရှိရင်ဒေါသများလို့ရှိရင်နှလုံးသွေးကြောပဲလို့ဖြစ်သွားလဲကျင်းသွားပြီတဲ့ဟုတ်ပြီလားဥပမာပြောမယ်ဆိုသိပ္ပံနည်းကြကြပြောမယ်ဆိုလို့စီဘောကြီးတို့ခုအိုးစီတွေခုဘုံတွေပတ်မှတွေမြင်မှုတယ်မဟုတ်လားပါနဲ့ကြက်ထားတာသေနဲ့ကြက်ထားတာဟုတ်ပြီလားအဲ့ဒီသေချိုးများဟာຫນွေအခါနဲ့မိုးအခါဘယ်အခါတင်းလဲဟမ်ຫນွေခါတင်းတယ်လို့ຫນွေအခါတင်းနေအဲ့ဒီတင်းတဲ့ခါမှာအဲ့ဒီသေချိုးလေးတွေကသေးသွားလားကြီးသွားလားသေးသွားတာပေါ့မိုးအခါကျတော့သူကပွားလာတယ်လीဟုတ်ပြီလားယော့လည်းမသွားဘူးလားပွားလည်းမသွားဘူးလားအေးတဲ့အခါမှာအဲ့ဒီတေချိုးတွေဘာဖြစ်လဲပွားတယ်ရော့သွားတယ်ပူတဲ့အခါမှာတင်းတယ်သေးသွားတယ်ဟုတ်ပြီလားအဲ့တော့အဲ့လိုကြည့်မယ်ဆိုလို့ဒီနှလုံးသွေးကြောင့်ဟာပူတဲ့အခါမှာဘာဖြစ်လဲကျင်းသွားမယ်သေးသွားမယ်ပေါ့နော်အေးလို့စီနှလုံးသွေးကြောင့်ဘာဖြစ်မှာလဲပွားလာမယ်ကျဲသွားမယ်ပေါ့ဟုတ်ပြီလားအေးအဲ့ဒါသိပ္ပံနည်းနဲ့ကြည့်လေဒီတိုင်းပဲဟုတ်ပြီလားအမေမွေးလာတဲ့ကဒီနှလုံးသွေးကြောကဒီတိုက်ဒီတိုက်ကဘာဖြစ်လို့နောက်ကျမှကျင်းသွားတယ်ပြင်မလားကျင်းသွားတယ်ဆိုတော့အဲ့ဒီလိုပေါ့လူကနေပြီးတော့တဖြည်းဖြည်းနဲ့အဲ့ဒါဒေါသကအမတန်ကြီးဒေါသကိုတခါတည်းကြီးတဲ့ကြီးအောင်လုပ်အဲ့ဒါမှတဖြည်းဖြည်းနဲ့အဲ့ဒါတွေကပူလောင်ပြီးတဲ့အချိန်ကကျတော့သေးပြီးတော့ကျင်းကုန်တာပဲတရားခုဒီမှာကနှလုံးသွေးကြောဆိုတာဒေါသကြီးလို့စီနှလုံးသွေးကြောလည်းကျင်းထက်တယ်တဲ့ဟုတ်ပြီလားရသို့နှလုံးသွေးကြောကျင်းမြောင်မောကျင်းမြောင်မောနှလုံးသွေးကြောကျင်းတော့ကဲအသက်ရှူရတာမောလားမမောဘူးလားမောတယ်ဘာလို့သူ့အားငါမှာအကုန်မသွားနိုင်တော့ပဲနဲ့အသက်ရှူရတာမောလားတယ်ကြက်လားလဲမကြက်လားဘူးလားအေးဘာကြီးတို့တရားသဘောကတော့အဲ့လိုမောလို့ကြက်လို့စီမောတာလဲပါလဲရုပ်တရားပဲကြက်တာလဲပါတရားလဲရုပ်တရားပဲအဲ့ဒါကိုအမောဆုံးနေရာမှာဒါရုပ်ဖောက်ပြနေပြီရုပ်ပဲဆိုပြီးတော့ဒါရုပ်ခန္ဓာပဲသူအသားလေးကြည့်ကြက်လို့ရှိရင်လည်းကြက်တာရှိရင်ခြောင်တာရှိရမှာပဲဆိုတော့ကြက်တာဟာယုတ်တရားပဲကြက်တဲ့ယုတ်ရှိရင်ခြောင်တဲ့ယုတ်ရှိရမယ်ကြက်တာဟာဖြစ်လာတာအဲ့ဒါကြက်တာပြက်သွားလို့ရှိရင်ဟဲ့လားခြောင်တာဖြစ်လာမှာပဲဆိုဒီသဘောလေးအသားလေးကြည့်နေစိတ်ပူအောင်မလားမပူတော့ဘူးယုတ်တရားသည်အတ္တလားအနတ္တလားအနတ္တဆိုတော့ငါဘာမှမတတ်နိုင်ဘူးငါလိမ့်စရာရှိတာလိမ့်ရမယ်တောက်စရာရှိတာတောက်ရမယ်အဲ့လားစားစရာရှိတာစားရမယ်ရှူးစရာရှိတာရှူးရမယ်အဲ့လိုလို့လို့မရတော့အနတ္တပဲဆိုအသားလေးကြည်နေရင်ကဲကုသိုလ်မဖြစ်ဘူးလားဖြစ်နေတာအဲ့လိုမဟုတ်ဘဲနဲ့အမလေးပါလေးတပြတော့နေမယ်ဆိုလို့ရှိရင်ကဲခြေလွတ်လက်လွတ်ဖြစ်ကဲတေးလည်းမြင်မြန်မသေးနိုင်ဘူးလားသေနေပါဘူးတေးလည်းကောင်းရရောက်ဖို့လွယ်မလားမလွယ်ပါဘူးခုနကလိုလှုပ်ရှားရှိတာလှုပ်လိမ့်ရှားရှိတဲ့ဆေးကိုလိမ့်တောက်ရှားရှိတဲ့ဆေးကိုတောက်ရှူရှားရှိတဲ့ဆေးကိုရှူကိုယ့်အကိုအသားလေးရှူပြတော့နေဟုတ်ပြီလားရှူပြတော့နေလို့ရှိရင်ခုနပြောလို့ပေါ့ဟိုဆေးတက်တီလည်းရှိတယ်ဒီကရှူတဲ့တက်တီလည်းရှိတယ်ဆိုရင်မောရကြက်ထာတိကဲမသက်သာနိုင်ဘူးလားမပြောက်ကင်းနိုင်ဘူးလားအဲလိုမှမဟုတ်ပဲနဲ့ဟိုကငကူကမောရကြက်တဲ့ကြားထဲမှာအမလေးငါပဲသူပြန်လာမသိဆိုအစိတ်အပူကပါသွားပြီပါသွားရင်ပိုးပြီးတော့မှမောကြက်ပြီးတော့မလာဘူးလားပိုးမောကြက်လာတယ်ဟုတ်ပြီလားအဲလိုမဲ့တည်သွားတဲ့ပုံစံလည်းမရှိဘူးလားဒါကြောင့်ဒီတရားတော်ကအမှန်တရားသူများတဲ့တရားတော်နှလုံးသွေးကြောကျင်းမြောင်းမောသွေးကြောပိတ်တတ်သည်နောက်တစ်ဖြည်းဖြည်းနဲ့သွေးကြောကကျင်းလာပြီဆိုတော့သွေးကြောလည်းဘာဖြစ်သွားလဲပိတ်သွားတာအဲတော့အစားကဒီမနာပြောလို့အစီအိမ်နေစားမယ်ဘာကြီးတို့အစားများတဲ့ပုဂ္ဂိုလ်ဆိုတော့အဲ့ဒီသွေးကြောကမပိတ်လွယ်ဘူးလားပိတ်လွယ်တယ်အများဖြင့်ဘာကြီးတို့ကြော်ချက်တို့ဆီပြန်ချက်တို့အဖို့အကင်တို့အစားများလို့ရှိရင်ပို့ပြီးတော့သွေးကြောကျင်းတယ်သွေးကြောပိတ်တယ်ဟုတ်ပြီလားလူတွေကလည်းအကြံများတာဆီပြန်တို့ကြော်ချက်တို့အဖို့အကင်အကြော်တော်တို့မကြိုက်ဘူးလားအဲ့ဒါယောဂဖြစ်တဲ့ဆေးပဲနော်ဒီသူ့အနေနဲ့သူ
အဲဒါကြောင့်မလို့နှလုံးသွေးကြောကြင်းမြောင်းမောသွေးကြောပိတ်တတ်သည်ဆိုတာဘယ်ကနေလာတာလဲတိရခံကဒေါသဘယ်ကလာတာလဲဒေါသကိုနိုင်တာဘယ်သူကနိုင်လဲမေတ္တာဒေါသကိုဘယ်သူကနိုင်လဲဒီအဲ့တော့ဒေါသကြီးတဲ့ပုဂ္ဂိုလ်ဒီဘာတရားကိုများများပွားရမှာလဲတစ်ဖက်ကလည်းမေတ္တာပွားတစ်ဖက်ကလည်းဝိပဿနာပွားဟုတ်ပြီလားအမြန်ဆုံးနိုင်တာကမေတ္တာကနိုင်တယ်ပြီးတော့မှအပိဒနိုင်တာကတော့ဝိပဿနာကနိုင်တယ်ဟုတ်ပြီလားဝေဟောက်တဲ့ကောင်ဆိုပြတော့ဗပြင်းထောင်နေတယ်ဗပြင်းငြိမ်သွားအောင်လှုပ်လှုပ်ပြီးတော့အသားလေးဖမ်းရင်မလွယ်သွားဘူးလားအဲကူလည်းဒီလိုပဲဒေါသတိတ်ကြီးနေတော့အဲ့တိတ်ကြီးနေတဲ့ဒေါသကိုဘာနဲ့ပထမငြိမ်အောင်လုပ်ရလဲမေတ္တာနဲ့ငြိမ်အောင်လုပ်ပြီးတော့ဘာနဲ့အပိတ္တတဝိပဿနာနဲ့အပိတ္တအဲ့တော့ဒီဒေါသထားအောင်မလားဒေါသမထားရင်လည်းဘုန်းကယောဂါတဖြည်းဖြည်းမသက်သာလာဘူးလားအဲ့ဒါကြောင့်နှလုံးသွေးကြောကျင်းမြောင်းမောသွေးကြောပိတ်တတ်သည်နှလုံးသွေးကြောသွေးကြောမောသွေးကြောပိတ်ပြီတော့လေတည်တတ်တယ်တဲ့ဟုတ်ပြီလားဒေါသကကိုယ့်ကိုတတ်တယ်သူများကိုလည်းသွားပြီတော့မတတ်ဘူးလားဒေါသရဲ့ပါဠိကဒေါသကိုပါဠိလိုကဝိကြုပဲလို့ဒွေဥသေးတိတိဒေါသတဲ့ဒွေဥသေးတိတိဒေါသဒွေမိမိသူတစ်ပါးနှူးဥသားတော့ကိုဥသေးတိဖြစ်စည်းတဲ့ဣတိသမထို့ကြောင့်ဒေါသဒေါသမြည်မိမိသူတစ်ပါးနှူးဥသားကိုဖြစ်စည်းတာဘာတရားလဲအခုအစိတ်သဘောတော့သေးတယ်ဆိုတာဘု து ဖြစ်တာလေကိုကိုကိုဖြစ်တာကိုကိုကိုတဏှာနဲ့ပြစ်တာသေးတာလည်းမရှိဘူးလားရေရုံနဲ့ခုံကြသေးတာလည်းမရှိဘူးလားကျိုးသွဲချသေးတာလည်းမရှိဘူးလားအမျိုးမျိုးတည်းကိုကိုကိုဖြစ်စည်းတယ်တချို့ကြတာတခါလဲသူများကိုလည်းဖြစ်စည်းကိုကိုလည်းဒီလိုဖြစ်စည်းတာလည်းမရှိဘူးလားရှိတယ်အဲ့ဒါဘာနဲ့ဖြစ်စည်းတာဒေါသဒါကြောင့်ဘုန်းကြီးကတခါတခါယောဂီတွေတောင်ပြောရသေးတယ်ယောဂီတို့ကြီးမဲ့ကြီးရင်လောဘကြီးရင်ကြီးလို့ဒေါသတော့မကြီးနဲ့လို့ဟုတ်ပြီလားလောဘကြီးရင်ဘာဖြစ်လဲစားအတော့ဝရှိတယ်မရှိဘူးလားဒေါသကြီးတော့ဘာဖြစ်ဒေါသကြီးတော့ကုန်တာပဲနော်အေးလောဘကြီးရင်တော့စားအတော့ဝရှိတယ်ဒေါသကြီးတယ်ဟမ်းမကြဘူးလို့ပြက်စီးတယ်ဟုတ်ပြီလားနောက်တကဆိုကြည့်သွေးကြောမာကျွတ်သွေးကြောမာကျွတ်စိတ်မာဆာစိတ်မာဆာမေတ္တမျောဓာတိမေတ္တမျောဓာတိသွေးကြောမာကျွတ်သွေးကြောမာကျွတ်စိတ်မာဆာစိတ်မာမေတ္တာမျောဓာတိမေတ္တာမျောဓာတိသွေးကြောမာကျွတ်သွေးကြောမာကျွတ်စိတ်မာဆာစိတ်မာဆာမေတ္တာမျောဓာတိမေတ္တာမျောဓာတိဆိုကြသမှာသွေးကြောမာကျွတ်စိတ်မာဆာမေတ္တာမျောဓာတိသွေးကြောမာကျွတ်စိတ်မာဆာမေတ္တာမျောဓာတိသွေးကြောမာကျွတ်စိတ်မာဆာဒေါသအများတဲ့ပုဂ္ဂိုလ်ရဲ့နှလုံးသွေးကြောဟာဘယ်လိုဖြစ်လဲမာလာတယ်ဘယ်လိုဖြစ်လာလဲမာလာတယ်ကျွတ်လာတယ်တဲ့ဟုတ်ပြီလားလူတွေဒေါသကြီးတဲ့ပုဂ္ဂိုလ်လည်းဘယ်လိုဖြစ်သူစိတ်ကကျွတ်ဆတ်ဆတ်နေတယ်ဘာဖြစ်လို့စိတ်ကျွတ်ဆတ်ဆတ်ဖြစ်လာလဲစိတ်ကျွတ်ဆတ်လို့လည်းနှလုံးသွေးကြောကကျွတ်ဆတ်မဖြစ်သွားဘူးလားနှလုံးသွေးကြောကျွတ်ဆတ်တော့လည်းစိတ်ပါဖြစ်လာကြကျွတ်ဆတ်ဆတ်တခါဖြစ်လာပြန်အပြန်လှန်ပြီနော်နှလုံးသွေးရတာသွေးကြောမှာကျွတ်စိတ်မှာဆက်အဲ့တော့သွေးကြောမှာကျွတ်သွားလို့လည်းစိတ်ကမှာဆက်လေစိတ်မှာဆက်လို့လည်းသွေးကြောပါဖြစ်တာလေမှာကျွတ်သွားတယ်အဲ့လိုဖြစ်ပြတော့မှသိပ်ပြတော့ခါလေဘုန်းကြီးတို့ဒေါသကြီးပြီဆိုလို့စီတက်ချက်သွားတာမရှိဘူးလားတက်ချက်ပြီးတော့မေ့သွားတာအဲ့ဒါဘာလဲမင်းဒေါသတချို့ငိုရင်းနဲ့တက်သွားတယ်ဆိုတာအဲ့ဒါဘာလဲငိုတယ်ဆိုတာဒေါသငိုတယ်ဆိုတာကုသိုလ်ရတာငိုတယ်ဆိုတာကုသိုလ်လားအကုသိုလ်လားအကုသိုလ်တော့တိချာသဘောပေါက်အောင်လုပ်ဟုတ်ပြီလားအေးငိုတယ်ဆိုတာအကုသိုလ်တချို့အဲ့ဒီအကုသိုလ်ကိုမသိတော့ငိုတာဂုံရှိတယ်မှလို့ဘုန်းကြီးပြန်လို့စီငှားငိုတာတောင်ရှိသေးတယ်ဟုတ်ပြီလားမဟုတ်လို့ပါဝေမဲ့လို့မရှိလို့ငှားငိုတယ်အဲ့ဒါဘာဖြစ်လဲအကုသိုလ်ဝဲယူတာလားဟုတ်တာဝဲယူတယ်အကုသိုလ်နဲလို့ပေါ့လေဟုတ်ပြီလားအဲ့ဒါငိုရမှလား तू ကအငိုတိတ်ရမှလားအကုသိုလ်ငိုတယ်ဆိုတာဂုံရှိတယ်ထင်နေတာအမေတိတ်တိတ်ပူပြီးအတုပ၆ယောက်တို့ဒီဟာမကြောက်ဘူးတဲ့ငိုမှစူလာတယ်ပေါ့လေအဲ့ဒါကမဟုတ်ဘူးအကုသိုလ်တော့အဲ့ဒါငိုတယ်ဆိုတာကုသိုလ်လားအကုသိုလ်လားအကုသိုလ်လို့သဘောပေါက်တာအဲ့ဒါမငိုမှဂုံရှိတာငိုရင်ဂုံရှိလားဂုံမရှိဘူးနောက်တကအဲ့လိုငိုရင်းနဲ့တက်သွားတယ်ဆိုတော့ဒေါသကြီးပြီးတော့တက်သွားတာတချို့ပြန်ကိုမလာဘဲနဲ့သေသွားတာလည်းမရှိဘူးလားရှိတယ်ဒေါသပဋိကလို့ခေါ်တယ်ဘုန်းကြီးတို့ဒေါသရိုးဒေါသကိုတော့ဒေါသသိပ်ပြီးတော့အဲ့လိုတက်သွားတဲ့ဒေါသမျိုးကျတော့ပဋိကလို့ခေါ်တယ်အမှန်တန်ကြီးတဲ့ဒေါသပေါ့နောက်တခါဆိုကြည့်စီဂျိုပန်းနာစာအိမ်မှာအနာရောက်ယောဂါရောက်တတ်သည်
ိကြိစီโจပန်းနာစာအိမ်မှာအနာရောက်ကြသည်စီโจပန်းနာစာအိမ်မှာအနာရောက်ကြသည်ဆိုဘုရားကစီဂျူယောဂါတွေလည်းအဖြစ်မများဘူးလားအမေအဲ့စီဂျူယောဂါတို့သွေးရောယောဂါတို့ကတော်တော်ကြောက်စရာကောင်းတယ်စီဂျူနဲ့သွေးရောနဲ့ကလည်းနှွေးနေတယ်စီဂျူသွေးရောနဲ့လည်းလေငန်းနဲ့တခါသွားနှွေးတယ်နော်အဲစီဂျူဖြစ်ပြီးသွေးရောဖြစ်ပြီးဆိုလို့ရှိရင်လေငန်းဖြစ်ဖို့နှီးစပ်ပြီအဲ့ဒါဒီလိုလာတတ်တယ်အဲ့ဒီယောဂါတွေကဘယ်ရနေနှွေးလာတာလဲမင်းဒေါသကနှွေးတယ်တဲ့ဘယ်ရနှွေးလာလဲဒေါသအေးအဲ့စီဂျူယောဂါဖြစ်နေအစားမငတ်ဘူးလားသွေးရောဂါဖြစ်ကြတယ်မငတ်ဘူးလားငတ်တယ်အမလီသွေးရောဂါဖြစ်စားတော့မစားဘူးဆိုတော့တော့ငတ်တယ်ဘယ်မှာအရသာရှိတော့မှာလဲစီရောဂါဖြစ်လို့စီနေရှောင်းလိုက်ရတဲ့အစားသာရှောင်းနေကြတဲ့ကကိုမပြောက်နိုင်ဘူးအခုဒီစီရောဂါပျောက်တဲ့ဆေးကိုမတွေ့သေးဘူးလို့ဆိုတယ်ဟုတ်ပြီလားအဲ့တော့အစားရှောင်းရှောင်းနေကြတဲ့ကပဲအဲ့ဒါဖြစ်နေတာပဲအဲ့ဒီစီရောဂါလည်းဘယ်ကနေဖြစ်တာလဲမေးအဲ့ဒီဒေါသကနေဖြစ်တယ်တဲ့ဒေါသကသိပ်ပတော့ပူတယ်ဒေါသကနှမျိုးရှိတယ်အာကြီးသောဒေါသအာနေသောဒေါသဘယ်နှမျိုးလဲအာကြီးသောဒေါသဆိုတာကတခါလေအကြံပဏဆဲတယ်ဆိုတဲ့ရိုက်မဲ့ပုတ်မဲ့တတ်နေဖြတ်တဲ့ကအဲ့ဒါအာကြီးသောဒေါသအာနေသောဒေါသဆိုတာကအလကားနေတွေးပြီးတော့ပူပြီးတော့မှစိုးရင်တော့ကဖြစ်နေတာကအာနေသောဒေါသဘယ်ဒေါသကိုကြိုက်တာဘယ်ဒေါသကဘယ်ဒေါသကိုလက်ခံထားလဲအာနေသောဒေါသတော့လက်ခံထားပါလေဟုတ်ဘူးဒီဘူးဟိုចောင်းကြဒီចောင်းကြအဲ့ဒါဘာတရားလဲဒေါသဒါအာနေသောဒေါသခေါ်တယ်နော်အိတ်မပြောဘူးဆိုတာဘာလို့လဲအိတ်မပြောတာလဲအေးအတွေးအပူများနေတာဗောဟုတ်ပြီလားအေးအပူများတဲ့ပုံကိုဒီအိတ်ပြောတာဟာဟိုအတွက်ဘူးဒီအတွက်ဘူးအမျိုးစုံရှောက်ပတော့ပူနေတယ်အဲ့ဒါအာနေသောဒေါသလို့ခေါ်တယ်အဲ့ဒီအာနေသောဒေါသကလည်းတဖြည်းဖြည်းနဲ့မလောင်ဘူးလားအာကြီးသောဒေါသကချက်ချင်းလောင်တဲ့အာနေသောဒေါသကတငွေ့ငွေ့လောင်နေဟုတ်ပြီလားဘယ်လောင်တာကိုကြိုက်လဲ။ဘယ်လောင်တာကိုကြိုက်တာ။ဖွဲ့မိပဲကြိုက်တယ်ပေါ့နော်။တငွေ့ငွေ့လောင်တာ။အာနေသောဒေါသ။ तू ကလည်းတဖြည်းဖြည်းနဲ့ကယောဂမဖြစ်ဘူးလား။ဟုတ်ပါဘူး။ဟိုကလည်းချက်ချင်းဟုံးငင်းနေဖြစ်တယ်။အဲ့ဒါစီးကြောယောဂလည်းဘယ်ရနေလာလဲမေးရင်အဲ့ဒီဒေါသကအကြောင်းခံနေတယ်ဟုတ်ပြီလား။နောက်တစ်ခါပန်းနာယောဂရော။ပန်းနာလည်းဒီကလာတာပဲဟုတ်ပြီလား။စီးကြောနောက်တစ်ခါအစာအိမ်ယောဂဘာယောဂလဲ။အစာရင်ယောဂလည်းအဲ့ဒီဒေါသကအကြောင်းခံတာပဲသိပ်တော့ပူပင်နေတဲ့ပုံကမျိုးဒေါသကြီးတဲ့ပုံကမျိုးအစာမကြည်ဘူးဟုတ်ပြီလားအေးအဲ့အစာမကြည်ဘူးဆိုရင်လည်းဒေါသအခုနပြောတဲ့အစာရင်ယောဂမလာဘူးလားလာတာပဲအဲ့ဒါကြောင့်မလို့ယောဂတွေစိတ်တ္တယောဂစိတ်တ္တယောဂဆိုတာဘုန်းကြီးတွေပြည်တတ်တွေကဟိုတခါတည်းသမီးသားတွေဘာတွေဖြစ်တာမှစိတ်တ္တယောဂအဲ့လိုသွားထင်တာမဟုတ်ဘူးစိတ်ကြောင့်ဖြစ်တဲ့ယောဂမှန်သမျှဒီဘာယောဂလဲစိတ်တ္တယောဂစိတ်ကစိတ်ဇဆိုတာဖြစ်စိတ်ကြောင့်ဖြစ်တဲ့ယောဂအဲ့ဒါမှာစီဂျူယောဂါလည်းအခုခေတ်မှာအဖြစ်များတယ်ဟုတ်ပြီလားပန်းနာယောဂါလည်းမများဘူးလားများပါဘူးပန်းနာယောဂါလည်းအင်မတန်ပန်းတဲ့ယောဂါသိလည်းမသိနိုင်ဘူးတခါတခါဖြစ်ပြီဆိုလည်းကြောက်စရာကြီးအစာရင်ယောဂါဆိုတော့လေရှောင်းနေရတဲ့အစာအစာတွေရှောင်းနေကြတဲ့ကသူလည်းမဖြစ်ဘူးလားအဲ့ဒါတွေကိုဘုန်းကြီးတို့ဘာကပြောင်းနိုင်လဲဆိုတရားကပြောင်းနိုင်တယ်ဆိုတာတရားတကူမဟုတ်ဘူးနော်တရားတကုမဟုတ်ဘူးတရားစုပွားအထုတဲ့အချိန်ကမှစိတ်အေးချမ်းနေပါအေးချမ်းနေတယ်ရှုတဲ့အချိန်မှတစ်ချက်ရှုလို့စီတစ်ချက်လောဘဒေါသမောဟမငြိမ့်နေဘူးလားတစ်ချက်ရှုရင်တစ်ချက်လောဘဒေါသမငြိမ့်နေဘူးလားအဲ့တော့ဒီနေ့ကုန်ရှိဒီနေ့ကုန်ငြိမ့်နေတယ်ဆိုတော့ကြာတော့အဲ့ဒီယောဂါတွေလာအောင်မလားမလာတော့ဘူးကျေးဇူးမများဘူးလားအဲ့ဒါကြောင့်စီဂျူပန်းနာဆိုင်မှာယောဂါဖြစ်တတ်တယ်အဲ့ဒီယောဂါတွေလည်းမဖြစ်ဘူးအဲ့တော့ဘုန်းကြီးတို့ဒေါသရဲ့အပြစ်ကိုစောစောသီးသီးပြောပြတော့မိမိတို့ဒေါသကိုမိမိတို့ထိမ့်ချင်သေးပေါ့အောင်ပြောတာဟုတ်ပြီလားဘုဒ္ဓသာရကဘုန်းကြီးတို့ပြောကြစို့လို့ဆိုတော့ဒီတရားတော်ကိုဘုန်းတော်၆ပါးသခင်တရားမိမိဘုရားရှင်ကိုယ်တော်ကအာလဝိပြီအဲ့ကလောကဇီဒီမှာသတင်းသုံးတော်မူတဲ့ယဟန်တော်ကိုအကြောင်းပြုကြတော့ဟောမထင်ရှားတဲ့ယဟန်တော်တပါးကိုအကြောင်းပြုတယ်ဘုသူ့အကြောင်းပြုတာလေအေးဘယ်လိုအကြောင်းပြုလဲဆိုတဲ့ချိန်ကဘုန်းတော်၆ပါးသခင်တရားမိမိဘုရားရှင်ကိုယ်တော်ပွင့်ထုံးပေါ်ပေါ်တော်မူကားသာကျောင်းမပညာရသည်ဟူဒီတုန်းကတရားရှင်ကတော်မြတ်ပွင့်ကားသာလက်ထက်ကိုကြည့်ရင်ယဟန်တန်ဃာတွေမြတ်စွာဘုရားနဲ့ကယဟန်တန်ဃာတွေအမနာကြီးညိုစရာကောင်းတယ်
ပထမဆုံးမြတ်စွာဘုရားဣတိပိရဏမိဂရောင်တော်တယ်မှာသတင်းသုံးတော်မူတိတိပိယဝါရင်အောင်မှာသတင်းသုံးတာနော်ကျောင်းလုံးဝမရှိသေးဘူးနောက်ဘုရားရှင်ကိုယ်တော်မြတ်ကြီးဣတိပိရဏမိဂရောင်တော်ကနေပြီးတော့သတင်းဝါနာကျွတ်တော်ခီးဒေသစာတိကြွကြွတော်လည်းပဲအဲ့ဒါဇာဇယုပြီကြွလာပုံကြည့်လိုက်မယ်ဆိုထန်းတော်ထဲမှာသတင်းသုံးတယ်ဒီတော့ယဟန်တန်ဃာကြီးကြည့်လိုက်လို့ဆိုသင်္ကန်း3တည်းပဲသင်္ကန်းဘယ်နှထည်လဲ3တည်းဆိုတာကသင်္မှန်ကတထည်ဧကတိကတထည်နထသင်္ကန်းကတည်းဒါပဲရှိအဲ့တော့ဂိဒေသတိကျကုသပိတ်ကိုလွယ်ပြီးတော့မှကုသင်္ကန်းတစ်ဆယ်လေးပခုံးမော်တင်ပြီးတော့ဒီလိုကြွလာကြထန်းတော်ထဲမှာတခါတည်းထမ်းမြစ်ကိုခေါင်းအုပ်ပြီးတော့မှပါလာတဲ့နထသင်္ကန်းအပိုးကိုခင်းပြီးတော့မှအေးရေတောက်ဆရာရှိလို့ရှိနေကိုဘသာကိုခတ်ပေါ့ဘုန်းကြီးတို့ကမြတ်စွာဘုရားတော့အလုတ်ကျွေးရှိတယ်ပေါ့လေအဲ့ဒါဒီတပိတ်ထဲကိုရေစစ်နဲ့စစ်ထည့်ပြီးတော့မှအဲ့ဒါတပိတ်ထဲကရေကိုပဲကိုကတောက်ပါအဖေတို့နေကြတဲ့တန်ခါတော်အရှင်မြတ်ကြီးဟုတ်ပြီလားတိတိပင်ဝါရဲအောက်ပါမှာသတင်းသုံးခုတော့ဒီလိုနေကြပြီးတော့နောက်ပိုင်းကျတော့ဘုရားရှင်ကိုယ်တော်မြတ်ကြီးအခုဗိမိသာရမင်းကြီးဘုရားရှင်ကိုယ်တော်မြတ်ကြီးသွားပြီးတော့အဲ့ဒီမှာထန်းတော်ထဲမှာသတင်းသုံးစီမြတ်စွာဘုရားကိုဒီဗိမိသာရမင်းကြီးကတသိန်း2000သောပရိသတ်တွေနဲ့သွားဖူးတာသွားဖူးတော့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးပထမဆုံးဖူးရတယ်ပထမဆုံးတရားနာရတယ်ဗိမိသာရမင်းကြီးတွေကတသိန်း1000သောပုဂ္ဂိုလ်တွေသောတာပန်တည်သွားတသောင်းကတော့တရဏဂုံတည်တယ်ပေါ့အဲ့ဒီမှာဒီဗိမိသာရမင်းကြီးကမြတ်စွာဘုရားလျှောက်တယ်ဗာလျှောက်လေမြတ်စွာဘုရားဘုရားတပည့်တော်ဒီမြတ်စွာဘုရားနဲ့กินတော့မနေနိုင်တော့ပါဘုရားတရားတော်နဲ့กินမနေနိုင်တော့ပါဘုရားတန်ခါတော်ရှင်မြတ်ပေါင်းအရှင်ကောင်းနဲ့ဒီပြီတော့กินမနေနိုင်တော့ပါဘုရားမြတ်စွာဘုရားသတင်းသုံးတဲ့ဒီထန်းတော်ကြီးကလည်းမြို့နဲ့အမနာဝေးလာပါလေဘုရားအခါကသိမသွားနိုင်ပါဘုရားအခါကသိမပြန်နိုင်ပါဘုရားအဲ့ဒါတပည့်တော်တို့မြတ်စွာဘုရားရှင်ကိုရမြတ်ကြီးကျောင်းဆောက်ခြင်းပါလေခင်ဗျာတဲ့မြို့နဲ့မဝေးလဲမဝေးလွန်မနီးလဲမနီးလွန်အဲ့ဒါအချိန်မရသွားနိုင်ပြန်နိုင်တဲ့ဒေသလဲဖြစ်မယ်ပစ္စည်းပစ္စည်းလဲလွယ်ကူတဲ့နေရာဒေသဖြစ်ရမယ်မှတ်ခြင်းလဲနီးနေတဲ့နေရာဖြစ်ရမယ်ပစ္စည်းလဲရလဲတဲ့နေရာဖြစ်ရမယ်အဲ့ဒီနေရာမျိုးမှာတပိတော့တိတ်ဆိတ်ငြိမ်သက်တဲ့နေရာမျိုးမှာတပိတော့ကျောင်းဆောက်ခြင်းပါလေခင်ဗျာဒိမိသာရမင်းကြီးလျှောက်တဲ့စကားလေးကိုဘုန်းကြီးသဘောကျတာကဖခင်နဲ့လည်းကင်းမနေနိုင်တော့ပါတရားနဲ့လည်းကင်းမနေတန်ခါနဲ့လည်းကင်းမနေနိုင်တော့ပါတဲ့သောတာပန်ဖြစ်သွားပြီကိုဟုတ်ပြီလားသောတာပန်ဖြစ်တော့ဘုရားတရားတန်ခါယရဏသုံးပါးကိုမတုံမလှုပ်သက်ဝင်မကြည်ညိုသွားဘူးလားအဲဒါကြောင့်တပည့်တော်ကြောင်းဆောက်ပါရစေဘုရားလို့ဆိုတော့မြတ်စွာဘုရားကခွင့်ပြုအဲဒါဝေလုံကြောင်းကြီးဆောက်တာပဲနော်အဲလိုကြောင်းကိုပြင်ရလိုက်တယ်ဆိုလို့ရှိမယ်ယဟန်တန်ခါတွေတော်တယ်မှာတိတိပင်ဝါနပန်နေကြတဲ့ယဟန်တန်ခါတွေအဲဒါမှာဆိုပါတော့အာမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြောင်းခွင့်ပြုပြီမြတ်စွာဘုရားကကြောင်းခွင့်ပြုပြီငါတို့လည်းကြောင်းဆောက်အောင်မယ်ဆိုတော့တချို့ကတော့တခါရှိလို့ပေါ့ခုနကပြောတဲ့ဣတိမနာမိဂရောင်တော်တယ်မှာနန္ဒီယတတိကြောင်းဆောက်တဲ့အာဒါရဇေဝတတိသူကြောင်းဆောက်တယ်ဆိုတော့အသီးသီးသူတကာရှိတဲ့ပုဂ္ဂိုလ်ကသူတကာနဲ့ဆောက်ပေါ့သူတကာမရှိတဲ့ကိုရောတပါးကမလုပ်တယ်လဲဆိုတော့ငါလည်းကြောင်းဆောက်မေးဆိုတော့မှသစ်ပင်တပင်ကိုသွားခုတ်တာသစ်ပင်ကအင်မတန်ဖြောင်းစီဒီသစ်ပင်တပင်ဆိုငါကြောင်းတစ်လုံးရတယ်ပေါ့တော်ကြောင်းဆိုတော့တစ်လုံးရတယ်ဆိုသစ်ပင်ကြီးကသိပ်ပြီးတော့ဖြောင်းနေဖြောင်းနေကောင်းနေကောင်းနေသစ်ပင်ကြီးသွားခုတ်တော့အဲဒီသစ်ပင်မှာယုကဇိုးနတ်ဆိုတာရှိသစ်ပင်မှာဘာရှိသစ်ပင်ရှိရင်ယုကဇိုးနတ်ဆိုတာရှိဒါပေမဲ့အဲ့ဒီယုတ်ကစိုးတွေကသူတို့ကစီးဝေးပြီးတော့သူတို့ကဘယ်လိုဂတိကကိုထားကြလဲမေးတော့စိတ်ကောင်းနှလုံးကောင်းနေပါပြန်တို့ယုတ်ကစိုးတွေတဲ့တို့ယုတ်ကစိုးတွေကတို့ကဒီပင်မှာတို့နေတယ်ဆိုမဲ့တို့ကတစ်ဖက်ကတော့တို့တစ်ဖက်ကပိုင်နေတစ်ဖက်ကတော့သူများပိုင်ရှင်ကရှိတော့ပိုင်ရှင်ကပိုင်နေမပိုင်ဘူးလားပိုင်ရှင်မရှိဘူးဆိုလို့ရှိရင်မင်းကမပိုင်ဘူးလားအေးမင်းကြီးကအခွန်တုတ်ကောက်ပြီးတဲ့ချိန်ကတော့ခရံယူထားလို့ပိုင်ရှင်ကမပိုင်သွားဘူးလားဒါပေမဲ့သူတို့ကတော့ငိုတဲ့ဥစွာပန်းရှင်မနေခဲ့တဲ့သူတို့ကနေနေကြတာပန်းရှင်ယူသွားလဲလို့ရှိရင်ပန်းရှင်အထက်မပါသွားဘူးလားပါသွားတယ်ပန်းရှင်အထက်မပါတဲ့ပုဂ္ဂိုလ်အပင်ကြတော့လည်းခုတ်ရှင်တဲ့လူကခုတ်လို့မရဘူးလားအဲ့တော့တို့ကတို့ငိုတဲ့ကယုတ်ကစိုးဖြစ်တယ်ဆိုတော့ဘုံနဲ့ကံနဲ့ဘုံမွဲကံမွဲမွဲလို့ဖြစ်တာတဲ့ဟုတ်ပြီလားတို့ယုတ်ကစိုးတွေအမြင်မှန်မို့လေးကြည့်ဘုံနဲ့ကံနဲ့ဘုံမွဲကံမွဲလို့တို့မှဖြစ်တာအဲ့တော့တို့အပင်ကိုလာပြီးတော့မှပန်ရှင်ကခုတ်ခြင်းလက်ကိုပန်မရှိမရှိတဲ့ပုဂ္ဂိုလ်လေအပင်ကိုလည်းပဲခုတ်ခြင်းတဲ့ပုဂ္ဂိုလ်ကခုတ်လိမ့်မယ်။အဲ့လိုခုတ်လို့ရှိရင်တဲ့ငါတို့ဘုံကိုဖြစ်စီတယ်ဆိုပြီးတဲ့အချိန်ကအဲ့ဒီပုဂ္ဂိုလ်ကိုမတတ်နဲ့မဖြတ်နဲ့မနှင်းစဲနေမနှင်းစဲစရာမနှိမ့်စဲစရာလို့ပုဂ္ဂိုလ်ယုတ်ကစိုးတွေမှာဘာလုပ်ထားလဲ။ဂတိကကိုထားတယ်။ဟုတ်ပြီလား။ဂတိကကိုထားတယ်စိတ်ကောင်းနှလုံးကောင်းနဲ့ထားတာပဲသူတို့ရဲ့ယူရချက်လည်းကောင်းပါလေ။ဒါပေမဲ့ဘုန်းကြီးတို့တချို့ကျမ်းတွေယူကစိုးကြတာလုပ်တယ်နော်ဒီနေ့ချမ်းသာကူတာမျိုးတွေရှိတယ်အဲ့ဒါနဲ့အဲ့လိုဂတိကောက်တာကခုမှယူကစိုးရဲ့ဘုံမိမာကိုယဟန်ကတော့မခုတ်ဘူးလားအရှင်မယားတဲ့တပည့်တော်ဘုံမိမာကိုအရှင်မယားမခုတ်ပါနဲ့ဟာမခုတ်လို့မဖြစ်ငါကြောင်းဆောက်ခြင်းလို့အရှင်မယားမှာတော့တပည့်တော်အပင်ကိုခုတ်လဲပြီးတော့ကြောင်းဆောက်မှာတော့အရှင်ဖုရားမှာတော့ဘုံနဲ့ဗိမာန်နဲ့
เจ้าเนี่ยผิดต่อตะบี้ธรรมะတော့ဘောဘိမှပြတ်သွားပါလိမ့်မယ်ဖေဟာအဲ့ဒါကြောင့်တပည့်တော်ငယ်သွားပြီအရှင်မယားမခုတ်ပါနဲ့ဖေဟာဆိုတော့မယားငါခုတ်မယ်လေငါဒီပင်းကောင်းတယ်တပည့်မင်းရှာခုတ်ပါတပည့်ငါမကြိုက်ဘူးလေဒီပင်းမင်းငါကြိုက်တယ်ငါခုတ်မယ်တဲ့အဲ့ဒါနဲ့သူကယုတ်ကစိုးနဲ့သမီးကငါသားနဲ့သမီးနဲ့နေရလို့ခလေးလေးနဲ့နေရလို့ဆိုရင်ငါသနာကတော့ခွင့်ပြုကောင်ခွင့်ပြုလိမ့်မယ်ဆိုအရှင်မယားတပည့်တော်တယောက်ထဲနေရတာဟုတ်ပါဦးခင်ဗျာတပည့်တော်သားငယ်သမီးငယ်တွေနဲ့နေရတာပါတပည့်တော်လျှောက်ပြတော့မှသစ်ပင်အောင်မှမနေနိုင်ပါဘူးခင်ဗျာဟောတော့မှတပည့်တော်ခလေးကြည့်ပါဗျာဆိုတော့မှမခုတ်အောင်ဆိုတော့မှခလေးလေးကိုထုတ်ပြတော့ပြတော့ယဟန်ကလည်းဓာကြီးကိုရွယ်ပြီးသားဖြစ်နေတော့အရှိန်ကမတတ်နိုင်တော့ဘူးအဲဒါခလေးလေးကိုဟိုကလည်းပဲအဲ့ဒီအကိုင်းပေါ်တင်ပြီးတော့ပြလိုက်ပြလို့ဒီကအရှိန်လုံးမတော့ခုတ်ချတာခလေးလေးလက်မောင်းပြသွားရောသွေးရဲ့တိုင်းနဲ့မဖြစ်သွားဘူးလားဖြစ်သွားပါပြသွားတယ်ဆိုတော့အမေကဘုန်းကြီးနဲ့ပြိဿစဉ်းစားကြည့်တာကိုသားအဲ့လိုဓာနဲ့ခုတ်ရင်ဘယ်လိုနေပါ့မလဲယောဂသောကအဲ့ဒါလက်နဲ့ရွေထားပြီးဒီဟန်းကိုတတ်မယ်ဆိုတော့မှလက်နဲ့တခါလေဒေါသတအားဖြစ်ပြီးတော့မှကြည်သားနဲ့ငါတောင်းမှလို့မရလို့ရမလားအောင်မလို့ခလေးပါခုတ်ချလိုက်တယ်ဆိုတော့ဒီဟန်းကတတ်မယ်ဆိုတခါလေဒေါသအချိန်ပြင်းပြီးတော့မှလက်ကိုရွေပြီးပြီရွေပြီးတော့မှတိကင်းတဲ့သူသူဒေါသကိုသူကပြန်ထိန်လိုက်တယ်ဩတဲ့ဒီယဟန်တော်ကသီလရှိတဲ့ယဟန်တော်ဗာယန်တော်လေအေးသီလရှိတဲ့ယဟန်တော်သီလရှိတဲ့ယဟန်တော်ငါတတ်လိုက်မယ်ဆိုရင်တော့ယဟန်တော်ကတော့သေသွားမှာပဲငါသားလေးလက်ကတော့ပြန်ကောင်းလာမှာမဟုတ်ဘူးကောင်းလာမှာလားရပ်ပြီးတော့ပြန်ကောင်းလာမို့ဒီယဟန်တော်ကသေသွားမယ်ယဟန်တော်သေသွားလို့ရှင်ကမပန္နာတိပန္ဒကံထိုက်မထိုက်ဘူးလားငါသေလို့ရှင်အဲ့ဒါအဝီစီကြမှာတတ်လိုက်တဲ့ဒေါသကသူ့ကိုတခါဖေးပြန်ချမှာလေအဝိဇ္ဇီကိုချမှာတဲ့ယဟန်လည်းသိမေသူလည်းပဲသွားမှာလဲသူသားလက်လည်းပြန်ကောင်းလာမှာလားသူဒေါသကိုသူစဉ်းစားပုံလေးကြည့်နော်ဒေါသဖြစ်တဲ့အခါမှာဒါပေမဲ့ဖြစ်လာပြီဆိုရင်ဒီနတ်သမီးလိုထိမ့်မှုတော့မလွယ်ဘူးနော်ဖြစ်လာတော့ဒေါသအထာနဇာတိဒေါသဓမ္မနဘတတိဒေါသဒေါသဆိုရင်တရားသည်အထာအကျိုးကိုလည်းနဇာနာတိမသိဒေါသဒေါသဆိုရင်တရားသည်ဓမ္မအကြောင်းကိုလည်းနဘတတိမမြင်အန္တတမန္တရာဟောတိယံဒေါသတဟတိနရံအဲ့ဒီဒေါသကနှိမ့်ဆက်လာပြီးဒေါသကသွားမှုလာပြီအဲ့ဒီဒေါသဖြစ်တဲ့ပုဂ္ဂိုလ်ကအမိုက်တကြီးဖြစ်သွားပြီတဲ့အမိုက်တကြီးဆိုတော့မြင်စရာကိုမြင်သေးလားသိစရာကိုသိသေးလားဒေါသလွှမ်းပြီးသွားပြီဆိုလို့ချင်းအကျိုးကလည်းမသိအကြောင်းကလည်းမသိအဲ့ဒါအမိုက်တကြီးဖြစ်ပြီးတော့ဘာကိုမှမသိတော့ဘူးဒါပေမဲ့ဒီနတ်သမီးတော့မတော်ဘူးလားအာတော်လိုက်တာတခါလေးသတ်မယ်လို့သတ်မယ်တတ်နိုင်တဲ့တကူလည်းသူ့မှာမရှိဘူးလားသားနိုင်တဲ့တကူလည်းရှိတယ်တိကိနဲ့သူတူသောတာကိုထိမ့်ပြီးတော့ငါသားလိုက်လို့စီရင်တော့အဲ့ဒီယဟန်တော်သေသွားမှသေလို့စီတော့ငါအပေကြမယ်အဝိစီကြမယ်ယဟန်လည်းသေမယ်ငါသစ်ပင်လည်းပြန်မကောင်းငါသားလည်းပြန်မကောင်းဘူးတဲ့ပြီးတော့ဟာဘေနသမီးဟာဖြင့်သူ့ဘုံမိမလာခုတ်တဲ့ယဟန်ကိုတတ်တယ်တို့လည်းတို့ဘုံမှာခုတ်လို့စီတတ်မယ်ဆိုတော့မှဇာနဲ့ယုတ်ကသိုးတရားငါရဲ့မကောင်းတုကိုယူပြီးတော့မှမကောင်းပြုကြလိမ့်မယ်တဲ့အဲ့တော့ငါမကောင်းနမူနာပြရာပုဂ္ဂိုလ်ရောက်သွားလိမ့်မယ်တဲ့ဟုတ်ပြီလားနတ်သမီးစိတ်နှလုံးမကောင်းလားကဲဘုန်းကြီးနပိဋကတေကကိုယ့်ရဲ့နိစ္စတဲ့ပုဂ္ဂိုလ်တွေမကောင်းနမူနာပြမှာလားကောင်းနမူနာပြမှာလားဘယ်လိုပြမှာစိတ်ဆိုးပြမှာဘယ်လိုပြတေချာလုံးတော့ဒီနတ်သမီးကအဲ့ဒါပြောပြတယ်မှာငါမကောင်းနမူနာပြလို့မဖြစ်ဘူးဒီယဟန်တော်ဒီတန်ရှင်ရှိတဲ့ယဟန်တော်အဖတ်ရှိတဲ့ယဟန်တော်အဖတ်မရှိတဲ့ယဟန်တော်မဟုတ်ဘူးအုတ်ထင်းကြီးရှိတဲ့ယဟန်တော်အုတ်ထင်းကြီးกินတဲ့ယဟန်တော်မဟုတ်ဘူးတဲ့အဲ့ဒီယဟန်တော်အုတ်ထင်းနဲ့ဆရာသမားကိုငါသွားလျှောက်မိဆိုပြီးတော့မှအဲ့ဒါနတ်သမီးကမြတ်စွာဘုရားလာလျှောက်တာဟုတ်ပြီလားမြတ်စွာဘုရားကိုလာလျှောက်တာသူ့ရဲ့တွေးတောချက်ကိုပြန်ပြောရင်၃ချက်နော်ငါတားလိုက်မယ်ဆိုလို့ဒီယဟန်တော်သေသွားမယ်ငါသေဒီယဟန်တော်သေသွားလို့ဒီငါလည်းအပေကြမိကျေးဇူးမများဘူးဤတဲ့ချိန်ကကြတော့ယဟန်တော်ကိုတတ်လိုက်လို့စီငါဒီမကောင်းတဲ့နမူနာပြရာရောက်ပေတာမှနောက်နောက်ယုတ်ကစိုးတွေကဘယ်နဲ့သမီးတာမှသူ့ဘုံမိမှာဖြစ်တဲ့ယဟန်ကိုတတ်တယ်ဒိုးလဲတတ်မယ်ဆိုမကောင်းတဲ့အတုယူကြလိမ့်မယ်မကောင်းတဲ့အတုတော့ငါမပြဘူးမယူသေးဘူးတဲ့ပြီးတော့ဒီယဟန်တော်ဒီအုတ်ထင်းကြီးရှိတဲ့ပုဂ္ဂိုလ်အုတ်ထင်းကြီးမရှိတဲ့ပုဂ္ဂိုလ်မဟုတ်ဘူးအဲ့ဒီအုတ်ထင်းရှိတဲ့ပုဂ္ဂိုလ်ရှိလို့စီအုတ်ထင်းကြီးရှိတဲ့ပုဂ္ဂိုလ်ငါသွားပြီးတော့တိုင်မေဆိုတော့ဘုရားကိုလာလျှောက်နတ်သမီးငိုရပြတော့သားလေးလဲဆွဲပြတော့ဘုရားကိုလာမလျှောက်ဘူးလားဘုရားရှင်ကိုယ်တော်မြတ်ကြီးကအဲ့ဒါမှငိုရိုးပြီးတော့လာလျှောက်တော့နတ်သမီးဘယ်လိုလဲဆိုတော့မြတ်စွာဘုရားတဲ့မြတ်စွာဘုရားတပည့်သားတော်ကယဟန်တော်ကသူကြောင်းဆောက်ဖို့ရာဆိုပြီးတော့တပည့်တော်ရဲ့ဘုံမိမှန်ကိုလာပြီးတော့ခုတ်ပါတယ်ခင်ဗျာတပည့်တော်ကမခုတ်ပါနဲ့တားလို့လည်းမရပါဘုရားတဲ့ငါ့မှာဒီသစ်ပင်မကြဲဒီပင်မကြဲတခြားပင်ငါမကြိုက်ဘူးဆိုတော့ခုတ်ပါတယ်ခင်ဗျာ
တပည့်တော်ကမကုတ်ပါနဲ့အရှင်မရအရှင်ဘုရားမှာတော့ဘောဝိမာရပါတော့တပည့်တော်မှာဘောဝိမာပြည့်ရပါလိမ့်မယ်ဖေဟာတပည့်တော်နေရတယ်တရားတော်မဟုတ်ပါမယ့်တပည့်တော်မှာသားလေးနဲ့နေရတာပါဖေဟာဟောတော့မှကြည်ပါဖေဟာလို့သားလေးကိုထိုးပြကမှအဲ့ဒါတပည့်တော်ခုတ်ချလိုက်တဲ့တပည့်တော်သားလေးဟိုမှာလေမောပြတ်သွားပါတယ်ဖေဟာအဲ့လေမောပြတ်သွားတဲ့ချိန်ကကျတော့တပည့်တော်ကစိတ်ဆိုးလွန်းလို့အဲ့ဒီရန်တော်ကိုတတ်မယ်ဆိုလက်ရွယ်ထားပါပြီဖေဟာတဲ့ရွယ်ထားပြီကမှတပည့်တော်ဒီတတ်နိုင်လို့ရှိရင်တော့ဒီရန်ကသီလရှိတဲ့ယဟန်တော်သီလရှိတဲ့ယဟန်တော်တတ်လို့ရှိတော့ငါအဝိဇ္ဇိကြလိမ့်မယ်နောက်တကနောက်လာနောက်သားတွေကလည်းပဲငရုတ်ကစိုးတွေကလည်းဒီနာသမီးဟာယဟန်တော်ကိုတတ်တယ်သူ့ဘုံမှာခုတည်းယဟန်တော်ကိုတတ်တယ်ဒိုးလည်းဒိုးဘုံမှာဖြစ်တဲ့ပုံကိုယ်တွေတတ်မယ်လို့မကောင်းတူယူမှလည်းတပည့်တော်အဲ့ဒါစိုးရင်ပါလေဖေဟာတဲ့ပြီးတော့ဒီယဟန်တော်ကအုတ်ထင်းကြီးတဲ့ယဟန်တော်အုတ်ထင်းတဲ့ပုံကိုယ်လာလျှောက်မယ်ဆိုတပည့်တော်လာပြီးတော့လျှောက်ပါလေဖေဟာမြတ်စွာဘုရားကသာဓုသာဓုဒေဝတိနတ်သမီးကောင်းပြီစွာကောင်းပြီစွာမြတ်စွာဘုရားသာဓုမခေါ်ဘူးလားခေါ်ပါဘူးဘုသူ့ကိုသာဓုခေါ်တာလေဒေါသထိန်းတဲ့နတ်သမီးကိုခေါ်ဟုတ်ပြီလားအဲ့တော့ဘုန်းကြီးပြိဿတည်းဒေါသထိန်းရင်မခေါ်ဘူးလားခေါ်မှာလားဒေါသထိန်းရင်ခေါ်တယ်ဒေါသထိန်းရင်တမားချီးမန်းတယ်ဒါပေမဲ့ဘုန်းကြီးပြိဿတည်းတော့အရက်ထဲမှာတော့အဲ့လိုမျိုးတော့တွေ့ရမှာမဟုတ်ဘူးတကယ်လို့သူတယောက်ကကိုယ်လာပြီးတော့မှအဲ့လိုဆဲလာဆိုလာကြီးလာမွန်လာမလို့စင်မဟုတ်နေတမားကချီးမန်းမလားတော်တော်အားတယ်လူလို့ပြောမှာလားဘေးရလူကဝိုင်းပြောမှာအမလီတော်တော်အားတယ်တော်တော်တခါလဲနှုံတဲ့ပုဂ္ဂိုလ်တော်တော်ကြောက်တဲ့ပုဂ္ဂိုလ်ငါသာဆိုဘယ်ခံမလဲလှုပ်မှာပဲဆိုဝိုင်းမြှောက်မှာမမြှောက်ဘူးလားမြှောက်မှာလားအဲမြှောက်လို့လှုပ်ချင်တယ်ဘယ်သူခံရမှာလဲကိုယ်ပဲခံရမှာ तू ကတော့မြှောက်อยู่မြှောက်တာပါဇက်နဲ့နော်အများဖြင့်အဲ့လိုပဲချီးမန်းတဲ့ပုဂ္ဂိုလ်ဒါပေမဲ့ဘောကြီးနပရိသတ်တွေမချီးမန်းတာကမကောင်းတဲ့ပုဂ္ဂိုလ်တွေချီးမန်းတာကောင်းတဲ့ချီးမန်းမလားလူမိုက်တောင်ချီမန်းရှောင်းတယ်လူကောင်းတယောက်ပြည့်တင်ကြောက်တော့မဆိုထားဘူးလားအဲ့ဒါတို့ကဲရတဲ့ဥစ္စာလေးကြောက်เสียရလားဒေါသထိန်းလို့ကဲရတာကြောက်เสียရမဟုတ်ဘူးနော်ဤရန်ပြည့်လို့သွားချီမန်းလို့စီဒါလည်းကြိုက်เสียရလားကြိုက်เสียရမဟုတ်ဘူးအဲ့တော့မြတ်စွာဘုရားကဘာဟောလဲဆိုတော့ယောဝေဥပရိတံကောတံဥဒ္ဓထံဘာနာဝဝါရီယောဝေဥပရိတံကောတံဥဒ္ဓထံဘာနာဝါရီနတ်သမီးတဲ့အကျင့်ပုဂ္ဂိုလ်သည်လင်းမြစွာဖြစ်ပေါ်နေတဲ့အမြေဒေါသကိုပြေးလွှားနေတဲ့ယထာကိုဘျုံကနေဆိုတိကနေဆိုရပ်လိုက်သလိုအဲ့ဒါလင်းမြစွာထွက်ပေါ်နေတဲ့အမြေဒေါသကိုလည်းတိကနေထိနိုင်တဲ့ပုဂ္ဂိုလ်ကငါသည်အဲ့ဒါယထာဒိန်းလို့ခေါ်သည်ဘာလို့ခေါ်လဲယထာဒိန်းလို့ခေါ်သည်အမြန်ပြေးနေတဲ့ယထာကိုတိကနေရနေတဲ့ပုဂ္ဂိုလ်တော့ငါယထာဒိမကောယထာကျိုးဆွဲလို့ပဲခေါ်သည်ဘာလို့ခေါ်တာလဲယထာကျိုးဆွဲလို့ပြေးနေတဲ့ယထာဆိုတာဘုန်းကြီးတို့ကမြင်းထားလို့ခေါ်တာပေါ့ဟုတ်ပြီလားပြေးနေတဲ့ယထာကိုတိကနေရနေတဲ့ပုဂ္ဂိုလ်တော့ငါယထာဒိလို့မကောယထာကျိုးဆွဲသမားလို့ပဲခေါ်သည်အဲ့ဒါလင်းမြစွာဖြစ်ပေါ်နေတဲ့ဒေါသကိုတိကနေရနေတဲ့ပုဂ္ဂိုလ်တော့ငါကယထာဒိလို့ခေါ်သည်ဆိုပြီးတော့မှနတ်သမီးကိုမြတ်စွာဘုရားကတရားဟောတာဟုတ်ပြီလားဆိုကြည်ယထာစေဟုံလီတုံတုံမတုံထိန်ဗမာယထာစေဟုံလီတုံတုံမတုံထိန်ဗမာယထာစေဟုံလီတုံတုံမထုံထိန်မတုံထိန်ဗမာဘုနကပါဠိကိုပဲပြန်ပြောထားတာတကားလည်းပြေးပြီးတော့တကားလည်းခုံပြန်သွားနေတဲ့ယထာကိုမတုံမလို့စမဲ့ဘျုံနဲ့ဆိုတိကနဲ့ဆိုထိမ့်လိုက်ပြီးပမာဟုတ်ပြီလားဆိုကြည့်ဟုံဟုံအမြင်ကောရစေညာလက်သိမ့်သူမှဟုံဟုံအမြင်ကောရစေဟုံဟုံအမြင်ကောရစေညာလက်သိမ့်သူမှာညာလက်သိမ့်သူမှာဟောင်းဟောင်းအမြင်ဟောင်းအမြင်ကောရစီညာလက်သိမ့်သူမှာညာလက်သိမ့်သူမှာအခုနတ်သမီးဟာဟောင်းနဲ့အမြင်ဒေါသမထွက်ဘူးလားထွက်လားအဲ့ထွက်တဲ့အမြင်ကိုဘာနဲ့သိမ့်လိုက်လဲညာလက်ကလေးနဲ့သိမ့်လိုက်တယ်တဲ့ဘာလက်ကလေးနဲ့သိမ့်လိုက်တာညာလက်ကလေးနဲ့သိမ့်နေဆိုတာကဒီယဟန်ဒီသီလရှိတဲ့ယဟန်ဒီတင်လာရည်လည်ညာငါတတ်လိုက်မယ်ဆိုလို့ဒီငါအဝိဇ္ဇိကြမေအဲ့ဒါဘာနဲ့သိမ့်တာလဲညာလက်နဲ့သိမ့်တာနော်ပြီးတော့ဒီယဟန်ကိုငါတတ်လိုက်လို့ဆိုရင်တော့ဒီယဟန်တော့ငါတတ်နိုင်မေဒါပေမဲ့နောက်နောက်ယုတ်ကုသိုလ်တွေကဒီနတ်သမီးဟာဖြင့်
ဒီယဟန်ကိုတတ်တယ်သူ့ဘုံမှာလာဖြစ်တယ်ယဟန်ကိုတတ်တယ်ငါတို့လည်းပဲဒုဘုံမှာဖြစ်တဲ့ပုဂ္ဂိုလ်တွေတတ်မေးလို့မကောင်းတဲ့ငါရဲ့အတူကြီးကိုယူသွားမေးဒီအတူတော့ငါမပြဘူးဆိုတာဘာနဲ့တတ်တာလဲညာလဲနဲ့သိမ့်လိုက်တာသူ့ဒေါသကိုညာလဲနဲ့သိမ့်လိုက်တာဟုတ်ပြီလားပြီးတော့ဒီယဟန်ဒီအဆောင်ထိရှိတဲ့ယဟန်လေအဲ့ဒါသူ့အဆောင်ထိဖြစ်တဲ့ဖခင်မြတ်စွာဘုရားငါသွားပြီးတော့တိုင်မေးငါကနေပြတော့သွားပြီလက်လွန်ချေလွန်လုပ်မယ်ဆိုငါမှအပြည့်ရှိမယ်သွားတိုင်းမဲလို့ရှိရင်ငါမှအပြည့်မရှိဘူးရှိမလားမရှိပါဘူးဒီအဲ့ဒါကြောင့်မလို့ဆိုကြည့်မြတ်ထိန်နိုင်ညာမြတ်ထိန်နိုင်ညာထို့သူအားထို့သူအားဘုရားချီးမွမ်းပါဘုရားချီးမွမ်းပါမြတ်ထိန်နိုင်ညာမြတ်ထိန်နိုင်ညာထို့သူအားထို့သူအားဘုရားချီးမွမ်းပါဘုရားချီးမွမ်းပါမြတ်ထိန်နိုင်ညာထို့သူအားဘုရားချီးမွမ်းပါဘုရားချီးမွမ်းပါဘုရားမချီးမွမ်းဘူးလားချီးမွမ်းပါဘုသူမချီးမွမ်းချီးမွမ်းဘုသူချီးမွမ်းဖို့အရေးကြီးတယ်ဘုရားချီးမွမ်းဖို့အရေးကြီးတယ်အရာတက်ကဘုသူမချီးမွမ်းချီးမွမ်းဘုရားချီးမွမ်းရင်မကောင်းဘူးလားဘုသူကဲ့ရဲ့ကဲ့ရဲ့ဘုရားမကဲ့ရင်မကောင်းဘူးလားအေးဘုသူမချီးမွမ်းချီးမွမ်းဘုသူချီးမွမ်းရမှာလေဘုရားချီးမွမ်းအောင်နေဘုသူကဲ့ရဲ့ကဲ့ရဲ့ဘုသူမကဲ့ရအောင်နေရမှာဘုရားမကဲ့ရအောင်နေဟုတ်ပြီလားအေးအဲ့ဒါကြောင့်မလို့ညိုကြည့်ကြိုးပြစ်တရားမတိညာညေဝါကြီးသူမှာကြိုးပြစ်တရားမတိညာညေဝါကြီးသူမှာကြိုးပြစ်တရားမတိညာညေဝါကြီးသူမှာဒီဒေါသကအကျိုးအပြစ်ကိုဒေါသထိန်းတဲ့အကျိုးကိုလည်းမသိဘူးဒေါသရဲ့အပြစ်ကိုလည်းမသိဘဲနဲ့မျက်ဝါးကြည့်မယ်ဆိုရင်နှစ်ဖက်တော့ဒေါသထိန်းလိုက်လို့ရှိရင်အကျိုးကြည့်တာဒေါသဖြစ်လို့ရှိရင်အပြစ်ကြည့်တယ်နှစ်ဖက်ကိုမကြည့်ရဘူးလားအေးကျိုးပြတရားမကြည့်တဲ့မျက်ဝါးကြည့်သူမှာဟုတ်ပြီလားဆိုကြည့်မျက်မှန်လွှာညာမျက်မှန်လွှာညာကျူးမိမှာမိုင်မနောင်ဒသာရာညာနောင်ဒသာမျက်မှန်လွှာညာကျူးမိမှာရာညာနောင်ဒသာမျက်မှန်လွှာညာကျူးမိမှာရာညာနောင်ဒသာအမျက်မှန်လွှမ်းပြီးတော့ဒေါသရဲ့ဒေါသကိုထိမ့်လိုက်တဲ့အကျိုးဒေါသကိုမထိမ့်နဲ့အပြစ်ကိုမတည်ဘဲနဲ့အမျက်မှန်လွှမ်းပြီးတဲ့အချိန်ကကျတော့ဒေါသနဲ့ပြုမိမယ်ဆိုရင်ဟုတ်ပြီလား။နောင်တရလိမ့်မယ်တဲ့ဘာရမှာလဲ။နောင်တဆိုတာကုသိုလ်လားအကုသိုလ်လား။အကုသိုလ်ဟုတ်ပြီလား။နောင်တဆိုတာကျွန်တဲ့တူတယ်တဲ့ကျွန်သည်တဘူဘူးတဘိမဲမနေရဘူးလား။ငါကအရှင်ဒီကမြဘာများခိုင်းမလဲဘယ်လိုများပြောလိုက်မလဲဘယ်လိုများလှုပ်လိုက်မလဲတဘူဘူးနေသလိုနောင်တဆိုရင်ပူပင်နေတယ်တရားဆိုကြည့်နောင်တပူပြင်ယွံရာသွင်းစည်ရင်ချုပ်ကြွေးပမာနောင်တပူပြင်ယွံရာသွင်းစည်ရင်ချုပ်ကြွေးပမာနောင်တပူပြင်ယွံရာသွင်းစည်ရင်ချုပ်ကြွေးပမာနောင်တဆိုတာကကျွံနဲ့တူတယ်ဟုတ်ပြီလားနောက်တကစင်းချုပ်ပြီးတော့မှချီးထားတဲ့ကျွေးနဲ့တွေ့တမျစီမှာစာချုပ်ချုပ်ပြီးတော့ချီးထားတဲ့ကျွေးဆိုတာမရှိဘူးလားမပေးဘဲနေလို့ရမလားဘာဖြစ်ဘာဖြစ်လို့စာချုပ်ကြီးနဲ့ရှိထားတယ်ဟုတ်ပြီလားစာချုပ်ကြီးနဲ့ရှိထားတော့မပေးလို့လည်းမပေးနဲ့ဟိုကတရားစွဲမှာအဲ့တော့အေးလားအဲ့ဒီကျွေးအတွက်ဒီကျွေးကြီးရှိနေတဲ့ဒီကျွေးကြီးရှိနေတဲ့မအေးဘူးအဲ့လိုပဲဘာရင်တို့နောင်ဒဆိုတာလေအေးလားမအေးဘူးစင်းရင်နဲ့ယူထားတဲ့ကျွေးပမာသူများအိမ်မှာအရာအခါသားနဲ့အခါနဲ့ခိုင်းတဲ့ကျွံပမာမအေးဘူးအဲ့တော့ဒီဒေါသဆိုတာဖြစ်တယ်လားမဖြစ်တယ်ဘူးလားနောက်တကားဆိုကြည့်လူပုံတိန်ကလူပုံတိန်ကအပေကြလူပုံတိန်ကလူပုံတိန်ကအပေကြဒုက္ခဆင်းရဲမှာလူပုံတိန်ကအပေကြာဒုက္ခဆင်းရဲမှာအဲ့ဒါဂုဏကဂါထာရဲ့အနိဋ္ဌိပဲအဲ့တော့မြတ်စွာဘုရားကအဲ့ဒီနတ်သမီးကိုရောဂီဥပ္ပတိတံကတာတသံဘာနာဝဝါဒီဒီအဲ့လိုဟောပြလိုက်တဲ့ချိန်ကကျတော့နတ်သမီးကဒေါသရဲ့အပြစ်ကိုသူလည်းပဲဒေါသဖြစ်တာလည်းသူမသိလိုက်ဘူးလား
ဒေါသဖြစ်တာဒီပြီးတော့ဒေါသအဖြစ်တွေကိုဆင်းရင်းပြတော့မှတခါဒုက္ခနာသူပြန်ပြတော့မှရှုတာတွေလည်းသူမသိလိုက်ဘူးလားသိလိုက်ပါဩဒေါသဖြစ်တော့ငါမှအမနာပူလောဒေါသမဖြစ်တော့အမနာအငြင်းအေးကိုမြတ်စွာဘုရားဟောတာတင်မှာပါလားဆိုတော့မြတ်စွာဘုရားဟောနေတော့ဒုက္ခနာသူပြန်ပြတော့မှဒေါသဖြစ်စဉ်ကအဖြစ်တွေဒေါသပြင်းသွားတဲ့အကျိုးတရားတွေကြည့်ပြတော့ဝိပဿနာပွားနတ်သမီးသောတာပန်ဖြစ်သွားနတ်သမီးဘာဖြစ်သွားကဲဘယ်လောက်အကျိုးကြည့်လဲတကယ်လို့ဒေါသမထိန်လို့တတ်မိလို့စီသူဖျားစီရောက်မှာလားဘုရားစီလည်းမရောက်ဘူးသောတာပန်လည်းဖြစ်မှာလားဖြစ်ပါပါအခုသောတာသောတာထင်းတဲ့ဘုရားစီလည်းရောက်လာတယ်ယံအပေလည်းကြာအောင်မလားမကြတော့ဘူးတဲ့သူ့အတုကိုလည်းမကောင်းတုကိုလည်းတမရတွေကယူသေးလားမယူတော့ဆိုသူ့ရဲ့ယာဇဝင်ကဘုန်းကြီးတို့အခုတကတော့စာမအတင်မခံရဘူးလားကောင်းတာအတင်ခံရလားမကောင်းတာအတင်ခံရလားအဲ့ဒါနတ်သမီးသောတာမဖြစ်သွားတဲ့ချိန်ကကျတော့နှလုံးစိမ်းဝမ်းကလည်းတစ်ဖက်ကတော့အေးသွားတယ်တစ်ဖက်ကသူ့မှာဘုံမပြောက်သွားဘူးလားပုံပြသတော့ညသမီးကငိုရှာတယ်ငိုတော့မြတ်စွာဘုရားကညသမီးတင်ပါဘယ်လိုငိုတာလဲမြတ်စွာဘုရားတဲ့တပည့်တော်မှာဘုံမှမရှိတော့ပါဘူးဗျာတပည့်တော်သားလေးကလည်းလက်ပြတပည့်တော်မှာဒီသားသမီးတွေနဲ့ဘယ်လိုလုပ်ပြီးတော့နေရမလဲမသိပါဘူးခင်ဗျာအဲ့တော့မှမြတ်စွာဘုရားကညသမီးတင်မပူနဲ့မဆိုးရည်နဲ့မပူဆွေးနဲ့မငိုကြွေးနဲ့အဲ့မြတ်စွာဘုရားကြောင်းတော့ဇေတုံကြောင်းတဲ့တည်းမှာမနေ့ကမှယုတ်ကစိုးတယောက်စွတီသွားလို့အဲ့ဒါရံကုသောမရှိတဲ့ဘုံမိမတပင်ရှိထားတယ်။နတ်သမီးတဲ့အဲ့ဒါမှနေပါမလဲအဲ့ဒီဘုံမိမတင်သွားပြတော့နေကဲကုသိုလ်ခံတော့ဗိမာန်အသင်ဘုံအသင်ဆိုတာမရှိဘူးလား။နတ်သမီးမှာဟိုဘက်ကဘုံပြောက်လာတယ်တကယ်လို့အဲ့ဒီယဟန်ကိုတတ်လိုက်လို့စီသူ့ဘုံနဲ့သူပြန်ရမှာလား။သူလည်းကဲသေလို့စီအဝိသိမကြဘူးလား။သူ့ရဲ့မကောင်းသူကြီးလည်းအများကမယူဘူးလား။သူ့မကောင်းသတင်းကြီးလည်းမကောင်းသတင်းကြီးစတင်ခိုင်းတယ်ကောင်းသေးလား။မကောင်းတော့ဘူးတဲ့အခုဒေါသကိုထိန်းလိုက်တဲ့အတွက်မြတ်စွာဘုရားသာဓုခေါ်တယ်ဟုတ်ပြီလားသာဓုခေါ်တဲ့မြတ်စွာဘုရားကဒေါသနဲ့ပတ်သက်တဲ့တရားကိုဟောပြလိုက်တော့ तू ကရွှေရင်ပိုင်းနဲ့ဘာဖြစ်သွားလဲသောတာပန်ဖြစ်သွားတယ်ဟုတ်ပြီလားသောတာမဖြစ်တော့ဘူးအခုဘုံကောင်းလည်းမရဘူးလားရပါဘူးဘယ်မှာရလဲဈေးတုံကြောက်တဲ့ခြေကရတယ်ဆိုတော့ကဲဒီလိုဘုံမျိုးရဖို့ရလွယ်မလားဈေးတုံကြောက်တဲ့နေမှာဘုံရတယ်ဆိုတဲ့ခြင်းကကြတော့ဘုရားလည်းအမြင့်မဖူးရဘူးလားဘုရားတရားလည်းအမြင်မနာရဘူးလားအာမြတ်စွာဘုရားနဲ့တန်ခါတွေကိုမဖူးခြင်းဆုံးဟုတ်ပြီလားအမြင်ဘူးလို့မြတ်စွာဘုရားတရားကိုလည်းပဲအချိန်မရွေးမနာရဘူးလားအာနေတရားလည်းနာမည်ညာတရားလည်းနာမည်ဟုသကောင်းညာတရားလည်းနာမည်စိတာတရားမြတ်စွာဘုရားဇီရုံကြောင့်နေမှာတရားဘုရားကဒီနေ့၄ဘွယ်၄ဘွယ်ရှိနေလည်းခင်းမှာတရားတစ်ဘွယ်ရှိတယ်ညနေစိတာချိန်မှာတရားတစ်ဘွယ်ရှိတယ်ညဦးညမှာတရားတစ်ဘွယ်ရှိတယ်သံကောင်းညာမှာတရားတစ်ဘွယ်ရှိတယ်ဘယ်နှဘွယ်လဲနာမည်ဆိုနာခြင်းတိုင်းနာလို့မရဘူးလားအဲမြတ်စွာဘုရားနဲ့တန်ခါတွေလည်းဖူးကျင်တယ်ဖူးလို့မရဘူးလားကုသိုလ်တုံကုသိုလ်ခဲကြီးဖြစ်နေပြီဟုတ်ပြီလားအဲ့ဒါဘာထိန်းလို့ရတဲ့ကုသိုလ်လဲဒေါသထိန်းလို့ဘုံကောင်းလည်းမရဘူးလားတရားလည်းမရဘူးလားအေးကုသိုလ်တွေလည်းမရဘူးလားရတာအဲ့တော့ရတော့တခါဘာထူးလဲဆိုတဲ့ချိန်ကကြတော့မြတ်စွာဘုရားတရားဘက်ကိုစေချောင်းဝလာတိုက်တဲ့နောက်မှာနတ်ပြမပေါင်းနေလာလာပြီးတော့မနာဘူးလားနာလို့စဉ်ထုံးစံကတကိုးကြီးတဲ့နတ်တွေလာရင်တကိုးတဲ့နတ်ကဘာလုပ်ပြရလဲဖယ်ပေးရတဲ့ထုံးစံဟုတ်ပြီလားယောက်ျားစိုးနတ်သမီးဆိုတော့ကဲတပင်ကနာအာဂတစိုးတွေနဲ့စာရင် तू တကိုးမကြီးမနေဘူးလားနေလားနေပြီမဲ့အဲ့ဒီနတ်သမီးကဘသူလာလို့မှဖယ်မပေးရဘူးဟောကဲတခြားတခြားနတ်သားတွေနတ်သမီးတွေလာတဲ့ဘုံကျဘုံကူကြီးတဲ့နတ်သားနတ်မီးတွေလာရင်ဖယ်မပေးရဘူးတဲ့ဘာလို့ဖယ်ရပေးတဲ့ဘုံမှနေရလို့တဲ့ဟုတ်ပြီလားဘုရားပြိမာပုံမှန်နေရာတဲ့ချိန်ကကျတော့ဒေသမင်းနာသမီးနတ်သားတွေလာလို့စီဖယ်ပေးရသေးလားဖယ်မပေးရတော့ကဲဇီရုံကြောက်တဲ့ခြေကနေပဲအလွယ်တကူပဲသူကဲနီနီနန်းနန်းနဲ့ဖယ်ရတရားမနာရဘူးလားဘာကြီးနဲ့ပြိဋ္ဌာန်တွေကြောက်မှာမဟုတ်ဘူးအိန္ဒကနဲ့အင်ကုဒနတ်သားနှစ်ယောက်ကြည်သာမြတ်စွာဘုရားတာဝတိနာနတ်ပြိမာအဘိဓမ္မာတရားတဲ့ဟောတော့မေတော်နတ်သားကရှေ့ဆုံးကမြတ်စွာဘုရားတဲ့တဲ့မှာလာထိုင်တယ်ညာဘေဘေးကအိန္ဒကနတ်သားဘေဘေဘေးကအင်ကုဒနတ်သားလာထိုင်တယ်အဲနောက်တကူကြီးတဲ့နတ်တွေလာတဲ့ချိန်ကကြတော့မေတော်နဲ့ခုနကအိန္ဒိကနတ်သားကနေရာကမကျွေ့အင်ကုရနတ်သားကတဖြည်းဖြည်းနဲ့တယောက်လာရင်သူ့တဲ့တကူကြီးဖရင်ဖရင်နဲ့မြတ်စွာဘုရားနဲ့ဆက်ညူစနာဝေးသွားတယ်နေလားအဲ့ဒါဘာဖြစ်လို့ဖယ်ပေးရတဲ့တကူနေလို့ဟုတ်ပြီလားအိန္ဒိကနဲ့ခုနမေတော်နတ်သားတွေကြတော့ဖယ်ပေးရလားတကူကြီးလို့နော်အဲ့တော့တကူကြီးတဲ့ကုသိုလ်တကူနဲ့တဲ့ကုသိုလ်မရှိဘူးလားအခုဤတော့တခါတည်းဟာဒီနတ်သမီးဘယ်နဲ့သမီးလဲမြတ်စွာဘုရားဟဲ့လားဒေါသထိန်လို့ဘုံပေးတာဘယ်နဲ့သမီးလဲဆိုအဲ့ဒါတကိုးကြည့်တဲ့နတ်ကြီးတွေကအဲ့ဒီနတ်သမီးလာလာကြည့်ရတယ်ကဲသမီးအကြည့်ခံရတယ်ဆိုတာလွယ်လားအခုနတ်သမီးဘယ်သူတွေကဝိုင်းကြည့်ရ
အာစေကြဝလာတတိတော်မရှိနတ်တကူကြီးတဲ့နတ်တွေဘယ်မှာလဲနတ်သမီးမြတ်စွာဘုရားတွေပေးတဲ့ဘုံမိမန်တွေကနတ်သမီးဘယ်နတ်သမီးလဲမြတ်စွာဘုရားပေးတဲ့ဘုံမိမန်တွေကနတ်သမီးဘယ်နတ်သမီးလဲအာဒေါသထင်းတဲ့နတ်သမီးဘယ်နတ်သမီးလဲလာနာပြီးတော့ကြည်ကြတယ်တဲ့အကြည့်ခံရထောက်ပြီလားအေးအကြည့်ခံနေအဲ့ဒါနဲ့ပဲဆိုလို့ဘဝကြီးနဲ့ပရိသတ်တွေအထုမှတ်စီချင်တာကအဲ့ဒီနေ့ကစပြီးတော့မြတ်စွာဘုရားကယဟန်တန်ကရယဟန်တော်မြတ်ဦးချောဒီကနေ့ကနေစပြီးတော့စိမ့်လန်းစူပြေတဲ့အသည့်အရွက်တို့ကိုမချိတ်မဆိတ်ရမချိုးရမခူးရသစ်ပင်မခုတ်ရသိခါဘုပြညတ်တယ်ဘုရကံသိခါဘုလို့ခေါ်တယ်ဟုတ်ပြီလားအခုယဟန်တန်ကရဆုံးဖို့ပြတဲ့အချိန်မှာကပ်ပြီတယ်ကပ်ပြီတယ်လို့မကြဘူးလားအဲကပ်ပြီနီးလေးလေးသိထားမှာအဲ့ညာနေစတယ်အဲ့သိခါဘုကစတာနော်ကပ်ပြယံကရောဟိကပ်ပြယံကရောဟိဆိုတာကပ်ပြယံအသည့်ကိုကရောဟိပြုလို့ဒါပြောတာဟုတ်ပြီလားအခုယဟန်တန်ကရကဆရာတော်တန်ကရကဆိုပါတော့ဝိုင်းတို့အခုတပြည့်တီးမရှိဘူးလားအထဲမှာအစီရှိတော့ဒီတပြည့်တီးစားရင်အစီကကြေကြေမသွားဘူးလားအစီကြေသွားရင်ဘုန်းကြီးမအပတ်တင်ရောအဲတပြည့်တီးဆိုကပ်ပြရတယ်တပြည့်ရဆိုဘုန်းကြီးတပြည့်တီးအတွက်လေးကိုင်းနေကဲကပ်ပြစမ်းဆိုတချို့ကမလုတ်တတ်တော့ဘူးအဲမလုတ်တတ်တော့ဘုန်းကြီးတပြည့်တီးအတွက်ကိုင်းနေကပ်ပြစမ်းဆိုလို့ဒီတရားဘုန်းကြီးကပ်ပြရန်ကရောဟီဆိုလို့စီဟိုကကပ်ပြရန်ဗန်ဒီလို့ပြန်ဆိုရမှာဘယ်လိုဆိုရမှာကပ်ပြရန်ဗန်ဒီလို့ဆိုလဲဆိုအဲတပြည့်တီးလေးကိုစိတ်လက်စိတ်လက်ရတယ်မစိတ်ချင်လို့စီနေဘုန်းကြီးတို့ခင်းရှိခင်းလေးနဲ့ထိုးလိုက်ပေါ့ဓာရှိနေဓာလေးနဲ့ဆီးလိုက်ပေါ့ပြတ်သွားအောင်ဟုတ်ပြီလားအဲဒီတော့မှစားကောင်းအဲ့ဒါဘယ်လောက်တတ်တိရှိလဲအဲ့ဒီအစီကိုသွားဆိုင်ကြည့်မပေါက်တော့ဘူးကပ်ပြီးပြီးရင်အဲ့ဒီအစီသွားဆိုင်မပေါက်တော့ဘူးအဲ့လောက်တတ်တိရှိအဲဒါကြောင့်ကပ်ပြန်ကရောဟိဆိုလို့စီဘုန်းကြီးတို့ပြည်သက်ကဘယ်လိုဆိုရမှာလဲကပ်ပြန်ဗန်နီလို့ဆိုပြီးတော့ဘာလို့ရမှာလဲဆိတ်လိုက်ရအသီးဆိုလဲဆိတ်လိုက်အရွက်ကလေးဆိုလဲဆိတ်လိုက်အခုပူစီနာမရှိဘူးလားကုစီနာကိုသွားကဘုန်းကြီးနေဒီတိုင်းဆိုင်အဘတ်တင့်နေအဲကုစီနာဆိုလဲကပ်ပြီးရတပါသူကသူကအမြင့်မပေါဘူးလားအမြင့်မျိုးစိခေါ်တယ်ဟုတ်ပြီလားနောက်တကခရမ်းညီသည်ဆိုလို့စီပတ်ထွေသုတ်တုတ်လိုက်လို့စီအစီတွေမပါဘူးလားအဲ့ဒါလဲကပ်ပြီးရတယ်မကပ်ပြီးလို့စီဘုန်းကြီးနေစအဘတ်တင့်ဒစီဝါတစ်ချက်အဘတ်တင့်ဒစီဝါအဘတ်တင့်မလကာသည်ဆိုဒီတိုင်းလာကတ်ထားလဲအဲ့ဒါသူကကပ်ပြီးရတယ်မကပ်ပြီးလို့စီအဘတ်တင့်နေတပည့်လိမ်မှာဆင်အဘတ်လို့ဆိုတာအဲ့ဒါကိုအဘတ်မသိအောင်လုပ်ပေတာကိုတပည့်လိမ်မှာလို့ခေါ်တာနော်တချို့ကအဲ့လိုမတပည့်လေးမှဆရာအဘတ်လို့ဆိုညကြတော့ညချင်းတုတ်ပါဖရာဆိုတော့ပဲမုံနေရောမချောက်သေးရောတခါတည်းအချုံမုံနေရောထည့်ပြီးလာကညချင်းတုတ်တယ်အဲ့ဒါတပည့်မိုက်လို့ခေါ်လိမ္မာမဟုတ်ဘူးတပည့်လေးမှဆရာအဘတ်လို့ဆိုဆရာကတပည့်ကဆရာကိုအဘတ်မသိအောင်လုပ်ပေးတာကိုခေါ်တာနော်ဝိကာလဘောဇနာသိခဘုကသိနူးညံ့သိနူးညံ့တာကတိတိမတိတိတိဘုရင်တို့ပါဇတ်သေးကိုအဟာရတစ်ခုကြသွားရင်အဲ့ဒါလူဆိုလဲဝိကလာဘောဇနာသိခါဖို့ပြည့်တယ်ဟုတ်ပြီလားဘုန်းကြီးဆိုလဲအဘတ်တင်နေကိုရင်စလဲဓာတိတယ်အဲကြောင့်ဥပုသ္တရိယ7နှစ်ထိုးလို့ရှိရင်အဲ့ဒါဘလုတ်တွေဘာတွေကျင့်သွားတွေဘာတွေတိုက်ကအထက်မှာဘာမှမကြအောင်အဲကြံနေတာလေးက7နှစ်ကျော်လို့အဲ့ဒါပါဇာထဲကြအကောင်နဲ့ကြသွားရင်အဲ့ဒါသိခါဖို့ပြည့်တယ်စိတ်မပါပါပါပြည့်တယ်တာအစိတ်တကသိခါဖို့လို့ခေါ်တယ်ဘုန်းကြီးနာအဲ့ဒါမေးလို့ဆောင်းမရေးထားသေးတယ်ဘုန်းကြီးတို့ယရနာမွန်ထဲမှာနေတူပါတယ်ဥပုသ္တထမင်းစားစီမွန်းလွဲတော့တချို့ကဆင်ကြီးပေးတယ်ဥပုသ္တထမင်းစားနေမွန်းလွန်းမွန်းလွန်းဆက်စားတယ်အပြစ်မရှိဘူးတဲ့ဘယ်ကြညာဘာမှရှိတာဆက်မစားဘူးဟုတ်ပြီလားဘုန်းကြီးလည်းမရဘူးလူလည်းမရဘူးဆက်မစားဘူးမွန်းလွန်းကအဘသိခါဖို့ပြည့်ပြီပြီးတော့တချို့ကလည်းဂီလာနာဆိုစားကောင်းတယ်ဘယ်မှသိခါဖို့မပါဂီလာနာလည်းမရဘူးဂီလာနာစားလေဘုန်းကြီးစားလေအဘသိနာပဲကိုရင်စားလေဒန်တိဥပုသ္တစားလေဥပုသ္တပြည့်ထားဥပုပြည့်ထားဗျာဟောအာဒီသေးကဆေးအင်္ဂလိပ်ဆေးလေးကပြင်းနေအစာလေးခံစားမှဆိုအစာခံစားလေပြက်ထားတယ်အဲ့တော့သီလပြက်ပြီတော့သေးမလားသီလရှိပြီတော့သေးမလားအမလေးမဟုတ်ဘူးသူတို့ပြက်မခံနိုင်ဘူးစားမှာပဲဟုတ်ဘူးအဲ့ဒါရောက်ဆိုကြည့်ကပ္ပယံကရောဟိကပ္ပယံကရောဟိဆိုလို့ရှိဆိုလို့ရှိကပ္ပယံဗန္ဒီကပ္ပယံဗန္ဒီဆိုစိတ်လေဆိုစိတ်လေကပ္ပယံကရောဟိကပ္ပယံကရောဟိဆိုလို့ရှိဆိုလို့ကပ္ပယံဗန္ဒီကပ္ပယံဗန္ဒီဆိုစိတ်လေဆိုစိတ်လေကပ္ပယံကရောဟိကပ္ပယံကရောဟိဆိုလို့ရှိဆိုလို့ရှိကပ္ပယံဗန္ဒီကပ္ပယံဗန္ဒီဆိုစိတ်လေဆိုစိတ်လေဆိုသမောင်ရအောင်ကပ္ပယံကရောဟိဆိုလို့ရှိကပ္ပယံဗန္ဒီဆိုစိတ်လေဆိုစိတ်လေကပ္ပယံကရောဟိဘောပေါက်လားဘုရားကပ္ပယံကရောဟိဆိုရင်လေဘုန်းကြီးကကပ္ပယံကရောဟိလို့ဆိုလို့စီမိမိတို့ဘယ်လိုလုပ်ရမှာလဲကပ္ပယံဗန္ဒီဆိုပြီးတော့မှစိတ်လိုက်ရမယ်စိတ်ချင်းနဲ့စိတ်မင်းစိတ်ခင်းရင်နဲ့ထိုးရင်နဲ့ထိုးဒါနဲ့သိချင်းနဲ့သိလိုက်က
ကပ္ပယံဗန္ဒီဆိုတာအတ်သွားပါပြီဖရာလို့ပြောတာနော်ဒီကကပ္ပယံကရောကြီးဆိုတာကအအောင်လုံးတော့ဘယ်လိုပြောတာလဲအဆအောင်လုံးတော့လို့ပြောတဲ့အထိပဲကပ္ပယံဗန္ဒီဆိုတော့ဗာပြန်ပြောတာလဲအဆသွားပါပြီဖရာဆိုတော့စီခုနပြောလေဓာလေးနဲ့ထိုးလိုက်မယ်သုံးမီးလေးနဲ့ထိုးလိုက်မယ်အနဲ့ထိုးလိုက်မယ်လက်နဲ့ဆစ်လိုက်မယ်ဆိုအဆသွားပြီလို့ပြောတာဘလောက်တတ္တိရှိလဲမေးလို့စီဒီဖရာရဲ့အာဏာတော်ကအဲ့ဒီအစီတွေကိုသွားပြတော့စိုက်ကြည့်မပေါက်တော့ဘူးနော်အဲ့တော့မပေါက်တော့ကဲမဖုံးပြီးကောင်းလားတကယ်လို့ပေါက်မယ်ဆိုရင်မဖုံးပြီးကောင်းဖုံးပြီးအပတ်တဲ့နေအခုငရုတ်သီးဆိုလို့ရှိရင်ဘုန်းကြီးတို့အစိမ့်ခတ်မယ်ဆိုရင်အဲ့ဒီငရုတ်သီးမှောင်ကလည်းအပတ်တဲ့နာပဲငရုတ်သီးမဟုတ်ဘုန်းကြီးနေဝါစားလို့ရှိရင်လေအဲ့ဒါအပင်ပေါက်မှာဟုတ်အကျက်မှုန့်ဆိုနေပြီအကျက်မှုန့်ဆိုလော်ထားတော့မသိတော့ဘူးဟုတ်ပြီလားအဲ့ဒါကြောင့်မလို့ယဟန်တန်ဃာတွေမှာတပည့်တွေမလိမ်ပါရင်အပတ်တွေအများကြီးတက်ဒါကြောင့်ကပ္ပိယကပ္ပိယဆိုတာကတချို့ကကပ္ပိယဆိုတာကတ်စားတယ်လို့ဒီလိုတော့အထိပ္ပယ်ကြည့်တယ်မဟုတ်ဘူးတချို့ကပ္ပိယခေါ်ရင်မကြိုက်ဘူးအမှန်ကပ္ပိယဆိုတာအမနာကြီးမားတဲ့ဂုံကပ္ပိယဆိုတာယဟန်တန်ကတော့အဆတ်အောင်လုပ်ပေးတဲ့ပုဂ္ဂိုလ်လို့ခေါ်တယ်ဟုတ်ပြီလားဒါအမနာဂုံရှိတဲ့ဂုံဒါအမနာအကျိုးရှိတဲ့ဂုံနော်အဲ့ဒါဘုန်းကြီးတို့ပြိတ္တတဘောပေါက်ထားအောင်ဒါနှုတ်လို့စီပြောကပ္ပိယမလုပ်ချင်ဘူးဒါကတ်စားတယ်လို့ထင်ပါဆိုလို့တယ်အဆတ်အောင်လုပ်ပေးတဲ့ပုဂ္ဂိုလ်ယဟန်တန်ကတော့မအဆတ်ထားအောင်အဆတ်အောင်လုပ်ပေးတဲ့ပုဂ္ဂိုလ်ဘာလို့ခေါ်တာလဲကပ္ပိယကာရကအဘိဓိပ္ပယ်ပြည့်စုံမှာကပ္ပိယကာရကကပ္ပိယဆိုတာအဆအောင်ကာရကပြုပေးသူဟုတ်ပြီလားအဲ့တော့ကပ္ပိယကာရကဖြစ်ဖို့ကမလွယ်ဘူးနော်ကပ္ပိယကာရကဖြစ်တဲ့ဆိုတာကဒီဝိနိတ္တခပုဂ္ဂိုလ်နားလည်ထားတော့မှလုတ်ပေးရတာအခုကျတော့သူတို့ကဖန်ရခါဘုံကောင်းရဘုန်းကြီးဟောတဲ့ကြီးရဲ့ချက်ကဒေါသကိုလည်းထိမ့်စေချင်တာတကြောင်အခုကပ္ပိနီးလေးလည်းသိစေချင်လို့ပြောတာလူတော်တော်များများဟာမသိတော့ဘူးအဲ့ဒီဘုန်းကြီးတွေကဘာကတ်လို့ဘာကတ်မှလည်းမသိတော့ဘူးအဲ့ဒါကပ္ပိဆိုလည်းမသိတော့ဘုန်းကြီးတွေကမြေသားနဲ့မစားရဘူးသိဟုတ်ပြီလားမိမိတို့သာသနာတော်လည်းမိမိတို့ဟာလားအစ္စတာမအစ္စတာကိုသိပြီတော့လှူဒတ်တန်းတာဖြစ်ကြရဲ့မိမိတို့မဲ့ညာဖုန်ညာနိဗ္ဗာန်ရောက်ကြပါစေကုန်တော်လို့ဆုတောင်းရင်းနဲ့ဤကုန်းချုပ်ကြစို့ဘောရိယပစ္စယဟောတုဣဒါနောပုံညာအမင်္ဂလံ